بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على سيد المرسلين وعلى آله وأصحابه أجمعين وعلى كل من تبعهم بإحسان إلى يوم الدين أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم يا أيها الذين آمنوا كتب عليكم الصيام كما كتب على الذين من قبلكم لعلكم تتقون. صدق الله العظيم. اللهم صل على محمد وعلى آل محمد كما صليت على إبراهيم وعلى آل إبراهيم إنك حميد مجيد. اللهم بارك على محمد وعلى آل محمد كما باركت على إبراهيم وعلى آل إبراهيم إنك حميد مجيد. لیزا پا دو اسلام تا رو میا کھامیا بی گی ری نلا اجیں رجب ل سا اجا لام کما جنورے نو تکھیں چی دور سین صلی اللہ علیہ وسلم تاؤں گے ری اللہ ہُو مب رکلا نی رج بچا اب ویکنا رما او اللہ شمیت تکھیں رجب نے شعبا لاما چنم جر گو برقت ماں ချင်းမီဘေတနာတော်မူပါ။အဘယ်လက္ခဏာရမဒန်ကျွန်တော်တို့အလုံးကိုလာမရရမဇန်ကိုအရောက်ပူဆောင်းဘေတနာတော်မူပါ။လာမရရမဇန်ရဲ့မွမြလာတဲ့အချိန်ကာလတွေကိုပိုင်ဆိုင်ခွင့်ချင်းမီဘေတနာတော်မူပါ။လာမရရမဇန်မှာအမလ်အီဘါဒတ်များလုပ်ခွင့်ချင်းမီဘေတနာတော်မူပါဆိုပြီးတော့ကျွန်တော်တို့အားလုံးဒီတော့တောင်းခဲ့ကြပါတယ်။အလ်ဟမ်ဒူလ illah အလ္လာရှိအမြတ်တခင်ကျွန်တော်တို့ရဲ့ တို့အားဒီကိုအလာရှီမဲတခင်လက္ခဏာလုပ်နေကြတယ်ဒီနေ့ကျွန်တော်တို့လာမျာရမ်ဇန်လို့ခေါ်တဲ့အလွန်တရာမှမွန်မြတ်လာတဲ့ထူးကဲလာတဲ့အချိန်ကာလတစ်ခုကိုကျွန်တော်တို့ပိုင်ဆိုင်ခွင့်ရရှိနေပြီဖြစ်တယ်။လာမျာရမ်ဇန်ရဲ့ပထမဦးဆုံးရိုဇာကိုကျွန်တော်တို့အားမွှယ်လှမ်းဆောင်းနိုင်ပဲဒီရိုဇာရဲ့ဖရဇ်တာဝဲငူကျွန်တော်တို့ထမ်းဆောင်နေကြပြီဖြစ်ပါတယ်။အလာရှီမဲတခင်လာမျာရမ်ဇန်ကုန်ဆုံးတဲ့အထိ ဒီတောင်ကိုကျေးပွန်စွာထန်းဆောင်နိုင်စွာကျွန်တော်တို့အားလုံးကိုချီးမြှင့်ပေးသနာတော်မူပါစေလေးစားတဲ့အစ္စလာမ်တာနာဝမြန်မာခင်ဗျာကျွန်တော်ရဲ့ဒီအစီအစဉ်လေးကိုမပြောခင်မှာအရေးကြီးတဲ့အကအလေးတစ်ခုကျွန်တော်တို့ပြောကြင်တာကတော့ဒီနေ့ဖြစ်ပေါ်နေတဲ့ဒီဗိုင်းရပ်စ်ကိုရိုနာဗိုင်းရပ်စ်ဒီရောဂါဟာကမ္ဘာကြီးတစ်ခုလုံးကိုပြန့်နှံ့နေပါတယ်လူမျိုးမရွေးဘာသာမရွေးနေရာဒေသမရွေး ဒီယောဂာရဲ့တန်ကိုအလို့လေးခန်းစားနေရတယ်ဒီယောဂာကြီးကိုအခြေခံပြီးတော့မှကျွန်တော်တို့လူသားတွေစိတ်ဒုက္ခတွေနဲ့ကျွန်တော်တို့ရောက်ကြရသလိုကျွန်တော်တို့ကိုယ်ဒုက္ခတွေလည်းပဲကျွန်တော်တို့တွေ့ကြုံခန်းစားနေရပါတယ်ချက်တဲမှုတွေရှင်ရဲမှုတွေလည်းကြုံတွေ့နေရပါတယ်အဲ့တော့ကျွန်တော်တို့အလုံးတီထားမှာကကမ္ဘာလောကကြီးမှာဘာသာမဲဆိုတာတစ်ခုဘာသာတရားတွေကိုလက်ခံကျင့်သုံးတဲ့လူသားဟာအများစုဖြစ်ပါတယ် ဒီအတွက်ကြောင့်ဒီယောဂါကူးဆက်လာပြီဆိုရင်ဒီယောဂါကူးဆက်ခံရတဲ့လူဟာတအူးမဟုတ်တအူးဟာသူကိုယ် quiera ဘာသာနဲ့တွားပြီးတော့ပတ်သက်ဆက်နွယ်နေမှာဖြစ်တယ်အစ္စလာမ်တာနာဝင်လဲပဲဒီယောဂါကူးဆက်နိုင်တယ်ဗုဒ္ဓဘာသာဝင်နေလဲကူးဆက်မယ်ခရစ်ယာန်တွေလဲကူးဆက်နိုင်နေဟိန္ဒူတွေလဲပဲကူးဆက်နိုင်ပါတယ်ဒီအတွက်ကြောင့်ဒီယောဂါကူးဆက်မှုကိုအခြေခံပြီးတော့ကျွန်တော်တို့ဒီဘာသာတရားတစ်ခုကိုကောင်းစင်တက်ပြီးတော့ဝေဖန်ခြင်း ရှောင်ချခြင်းဟာဒါအလွန်တရာမှလွဲမှားတဲ့ကိစ္စတစ်ခုဖြစ်ပါတယ်မဟုတ်သိမဟုတ်အပ်တဲ့ကိစ္စတစ်ခုဖြစ်ပါတယ်ဖြစ်ကောင်းဖြစ်နိုင်တဲ့တအူးတယောက်ရဲ့ရှောင်ခြင်းချင်းမရှိတဲ့အပေါ်မှာရှင်ကြီးတို့တရား내ပေါ်သွားတဲ့အပေါ်မှာဒီရောဂါဒီဖြစ်လာတယ်ကူးစက်မှုဒီများပြားလာတယ်ဆိုရင်လည်းဒီဖြစ်လာခြင်းဟာဒီတအူးတယောက်ဒီအစုအဖွဲ့တစ်ခုရဲ့ရှင်ကြီးတို့တရား내ပါခြင်းဖြစ်ပါတယ် တားကွတ်ကြံတို့အကောင်ဆုံးဖြစ်ရှင်းမှုအတွက်ကျွန်တော်တို့စူးစမ်းဟာမှာဒီရာကိုအကြောင်းပြုပြီးတော့ကျွန်တော်တို့ဟာဘာသာတရားဒီပုံမှာသွားပြီးတော့ပုံမှတ်တတ်မယ်ဘာသာတရားဒီကိုနာမည်တက်ပြီးတော့မှပြောဆိုမယ်ဆိုတာဟာဒါဟာအခုလိုအခြေအနေမျိုးမှာညင်ညွန့်ညွန့်နဲ့ကျွန်တော်တို့ဟာဒီယောဂရဲ့အန်ဒီယေကဏ္ဍကိုကျွန်တော်တို့လွတ်အောင်ကျွန်တော်တို့ရှောင်ရှားမယ်အခြေအနေမျိုးမှာအခြေအနေအခုလိုဈေးဝမ်းကွဲစရာတွေတစ်ဖက်နဲ့တစ်ဖက်မကြီးမလဲဖြစ်စရာတွေ နာချီးစရာဖြေအောင်ဒါလောကကျွန်တော်တို့မလို့တင်မလို့အတက်ကိစ္စတစ်ခုဖြစ်တယ်ဆိုတာကိုကျွန်တော်တို့အားလုံးကိုအတီးပေးဒီနေရာကနေကျွန်တော်ပြောကြားလို့ပါတယ်။ထိုဤလကောက်မယ်ကျွန်တော်တို့ကျွန်တော်ဒီအစ္စလာမ်ဘာသာဝင်တဦးဖြစ်တဲ့ပုံမှာကျွန်တော်တို့အစ္စလာမ်တာနာဝင်နေကိုလဲပဲကျွန်တော်ပံ့ကြလူတာဟာဒီဖြစ်နေတဲ့ဒီယောကန်နဲ့ပတ်သက်ပြီးတော့အတက်နိုင်ဆုံးကျွန်တော်တို့ထိနေတင်းတင်းနဲ့ကျွန်တော်တို့တတော်ကိုတတိကိုလက်ဝဲထားပြီးတော့ ကျွန်တော်တို့ဒရီဝရီယာနဲ့ကျွန်တော်တို့နေထိုင်မှာကျွန်တော်တို့တဦးတယောက်ကျွန်တော်တို့တစုတစ်ဖွဲ့ရဲ့လောက်ရပေါ်မှာကျွန်တော်တို့ဘာသာတရားကိုစွန့်ထင်းသွားမယ်ဘာသာတရားပေါ်မှာပုံမှန်အတခံရမနေဆိုရင်ဒါဟာကျွန်တော်တို့အတွက်လည်းမကောင်းဘူးဘာသာတရားအတွက်လည်းဘာသာဝင်တွေအတွက်လည်းပဲနင့်နာစရာဖြစ်မယ်ကျွန်တော်တို့ရဲ့နိုင်ငံနဲ့လူမျိုးတွေအတွက်လည်းပဲနင့်နာစရာဖြစ်မယ်ဒီအတွက်ကြောင့်ကျွန်တော်တို့ဘလောက်ရှောင်ကျဉ်မနေနိုင်မလဲအလောက်ဟာအကောင်ဆုံးဖြစ်ပါတယ်လေဇာပါသောအစ္စလာမ်တာနာဝင်များခင်ဗျာ ကျွန်တော်တို့အခုဖြတ်တန်းနေတဲ့လမရမ်ရမဇန်ကိုကျွန်တော်တို့လေ့လာရင်ကိုဒီလမရမ်ရမဇန်ဟာအဓိကလောက်ရတယ်ဆိုတာထက်ကိုရှောင်ကျင်ရတဲ့အလတစ်ခုဖြစ်ပါတယ်လမရမ်ရမဇန်လို့ပြောလိုက်ရင်ကျွန်တော်တို့ဟာရူဇာရီထားရမယ်တရာဝီရီကျွန်တော်တို့ဖတ်ကြရမယ်ကျွန်တော်တို့ကုရန်တီလာဝတ်တီလဝါမယ်ကျွန်တော်တို့ဇီကီရ်ဘာဝနာရီစီးဖျန်းကြမယ်အလှူတန်းတွေကျွန်တော်တို့လုပ်ကြမယ်ဒီရီအားလုံးကျွန်တော်တို့ခေါင်းထဲမှာဝင်လာကြတယ်မှတ်ပါတယ် ဒီ Idea တွေအားလုံးကျွန်တော်တို့လောက်အောင်မှာဗောဒါ့ဗိမေလာမရမ်ရမ်ဇိုင်းအဒီကမက္ဆတ်လာမရမ်ရမ်ဇိုင်းအတေကဟီရွယ်ချက်ကိုကျွန်တော်တို့ပြန်နေလာမယ်ဆိုရင်ဒီလာမရမ်ရမ်ဇန်ဟာကျွန်တော်တို့ကိုလောက်တာတစ်ခုရှောင်ကျင်ရမယ့်အခန်းကဏ္ဍတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုဦးစားပေးပြီးတော့မှဇောင်းပေးပြီးတော့မှပေါ်ပြထားတာကိုကျွန်တော်တို့တွေ့ရကျွန်တော်အခုနဆာဖတ်ခဲ့တဲ့ဂျမ်းမြတ်ကုရန်ရဲ့အာယတ်ကိုပဲကျွန်တော်တို့လေ့လာကြည့်ပါအလရှမဲတခင်မင်းကြားတော်မူတဲ့ يا ايها الذين امنوا كتب عليكم الصيام او အီမန်ရှိတဲ့ပေါ့လို့အတင်တို့အပေါ်မှာဇီယာမလို့ခေါ်တဲ့ဆောင်းလို့ခေါ်တဲ့ရိုသာဥပုတ်တီလာကိုဖာဇာတာဝင်အဖြစ်ပြသပေးခြင်းခံရရပြီးကမကုတီဘအလလူဇီနာမင်ကဘလီကွဒဟာအတင်တို့ပေါ်မှာပဲတီးတဲ့အလစိမတ်ခင်ဗကန်နီပြသပေးလိုက်တဲ့ပြည့်ညတ်ချက်မဟုတ်ပါဘူး كما كتب على الذين من قبلكم اتين لو ده اجين اجين ما كولون غيري او سوري ما لي به دي روزا فرض روزا كو فرض تا وين ابي بيا تان بي لا علكم تتقون لا علكم تتقون اديكا الله شيميت دي كان ني ميو لين نا دي روزا غاني ني جنو رو يو لو خوري شاو جن ين تيا كو လေးစားပါသောအစ္စလာမ်တာနာဝတ်မြတ်ခင်ဗျာအဲ့ဒီအတွေ့အကြုံလမရရမဇန်ရောက်လာပြီးကျွန်တော်တို့ဘာလုပ်ရမလဲလို့ဘေးကျွန်တော်တို့ကတော့မလုပ်ဘွားမဲ့ကဏ္ဍကနေစပြီးတော့ကျွန်တော်တို့ပြောခြင်းနဲ့လမရရမဇန်မှာကျွန်တော်တို့ဒီအပြစ်တွေကိုကျွန်တော်တို့ရှောင်ကျင်းရကျွန်တော်တို့နှုတ်ရှာကံဒီကျူးလွန်တဲ့အပြစ်တွေရှိတယ်ကျွန်တော်တို့မျက်စိကံဒီကျူးလွန်တဲ့အပြစ်တွေရှိတယ်ကျွန်တော်တို့လက်တီခြေောက်တီကံဒီကျူးလွန်တဲ့အပြစ်တွေရှိတယ်ကျွန်တော်တို့ရဲ့အတွေးတီအမြင်တီကံဒီကျူးလွန်တဲ့အပြစ်တွေရှိတယ် ဒီပြည့်မှုဒူစီယိုက်ဒီကနေပြီးတော့မှကျွန်တော်တို့ဟာရှောင်ကျင်းရမှာဖြစ်ပါတယ်ကျွန်တော်တို့အစ္စလာမ်တာနာဝီနည်းယထာမဖာရဇ်တာဝီနီကျေပွန်ပြီးတဲ့နောက်ပိုင်းမှာအရေးအကြီးဆုံးသောအရာဟာကျွန်တော်တို့ပြည့်မှုဒူစီယိုက်ဒီကနေရှောင်ကျင်းခြင်းမှာနဖီလအီဘါဒတ်တိအများကြီးလုပ်မယ်တဖက်မှာပြည့်မှုဒူစီယိုက်ရှောင်ကျင်းမယ်ဒီနှစ်ခုဘယ်ဟာပိုပြီးတော့အရေးပါလဲလို့မေးနဖီလအီဘါဒတ်တိအများကြီးလုပ်တာထက်နဖီလကျင့်စဉ်ကျင့်ရက်တိကိုပေါ်ဆောင်တာထက်ကို

တေယျတမန်နမီဆလ္လာလလာဟ်အလัยဟီဝဆလမ်၏ထိုင်ဝိုင်းမှာပုံကူတယောက်နဲ့ပတ်သက်ပြီးတော့လူတွေကချီးမွမ်းတယ်အာဒီပုံကူဟာဧဘာဒတ်အများကြီးလုပ်တဲ့ပုံကူကြီးဖြစ်ဖာရီဇာတောင်းဝင်နေခြေပုံပြီးတဲ့နောက်ပိုင်းမှာလည်းနဖီလမတ်စ်ဒီဖတ်တယ်နဖီရူဇာရီ <th> ထာရဲတခြားသောနဖီလဧဘာဒတ်တိကူအများကြီးလုပ်ပါတယ်ဆိုပြီးတော့ပုံကူတယောက်နဲ့ပတ်သက်ပြီးတော့ချီးမွမ်းတယ်ဝသူကီရာအခရူဘီရာအာတင်အော်နောက်အဲ့ဒီအခါမှာပဲ နောက်ပုံပို့တရားောင်းနဲ့ပတ်သက်ပြီးတော့လဲပဲချီးမွန်းတဲ့အတန်တွေထွက်လာတယ်အဲ့ဒီပုံကတော့သူကနဖီလ်အီဘာဒါတေရောအများကြီးမလုပ်နိုင်မှုတဲ့ဒါပေမဲ့သူမှထူးခြားတဲ့ထူးခြားချက်တစ်ခုရှိတယ်အဲ့ဒီထူးခြားချက်ကဘာလဲဆိုတော့ဒီပုံကဟာအပြစ်ဒုစရိုက်တွေကိုရှောင်ခြင်း ਨੇ အလသျက်တားမြစ်ထားတဲ့အရာတွေကိုရှောင်ခြင်း ਨੇ တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်မနှစ်သက်တဲ့အရာတွေကိုရှောင်ခြင်း ਨੇ အဲ့ဒီပုံကိုねပတ်သက်ပြီးတော့တဦးကပြောင်းပြီးတော့มาချီးမွန်း ਨੇ အဲ့ဒီအခါမှာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ကနဖိလ်အီဘါဒတ်များကြီးလုပ်တဲ့လူတစ်ဖက်မှာအကူဒူကိုရှောင်ကျင်းတဲ့လူအဲ့ဒီနှစ်ဦးကိုရှင်ပြီးတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ကမေးချတော့မှုနဲ့ဖကာလန်နဗီယူဆလ္လာလာဟူအလัยဟီဝဆလမ်လာတူဒလူဘီရာအာလာတူဒလူဘီရာအာဒီလိုမျိုးအပြစ်ကိုနာကိုရှောင်ကျင်းတဲ့သူကိုဘယ်သူမှလာပြီးတော့ရှင်လို့မရပါဘူး အပြစ်ကိုနာရှောင်ကျဉ်ခြင်းတည်းပုံပြီးတော့ကြီးကြဲတဲ့အမယ်မရှိပါဘူးတဲ့အဲ့တော့ကျွန်တော်တို့လာမရမ်ဆာမအဓိကဘာလုပ်မလဲလို့မေးရင်လာမရမ်ဆာမအဓိကလုပ်ရမယ့်အလုပ်ကတခုပဲအာသာကကျွန်တော်တို့ဖာဇ်တာဝင်းနေအလရှမေပေးအပ်တဲ့တာဝင်းဝိတရားတွေကိုခြေပွန်ပြီးတဲ့နောက်ပိုင်းမှာပြည့်မှုတူးစီအားလုံးကနေကျွန်တော်တို့ရှောင်ကျဉ်ခြင်းဖြစ်ပါတယ်ဒီအတွေ့အကြုံကျွန်တော်တို့ဟာအခုကနေစပြီးတော့နီယတ်လုပ်ရမယ် နလ <S ess> ုံနာရေကန်ဤပြီးတော့လဲအလရှိမဲတခင်းရဲ့ထန်တော်ပါမဒိုအားတောင်းမယ်လက်ဖြန့်ပြီးတော့လဲပဲအလရှိမာတောင်းမယ်ယအလာဒီလမရရမ်ဇန်တလာလုံးမှာကျွန်တော်ဒီပေးအပ်တဲ့တာဝန်ဝတ္တရားတွေကိုကျေပွန်ပြီးတဲ့နောက်ပိုင်းကျွန်တော်အပြစ်တစ်ခုမှကျွန်တော်မကျူးလွန်ပါဘူးနှုတ်ကနိကျူးလွန်တဲ့အပြစ်ဗစက်ကနိဟောမျက်စိကနိကျူးလွန်တဲ့အပြစ်လက်ကနိကျူးလွန်တဲ့အပြစ်နားကနိကျူးလွန်တဲ့အပြစ် နယ်တီလက်တီ၆รอบဒီကန်ဒီကျူးလုံးအဖြစ်ဘယ်အဖြစ်ကိုမှကျွန်တော်မကျူးလုံးဘူးလမ်းမြရမ်စာမှာကျွန်တော်ဂုဏမဖြစ်အောင်ကျွန်တော်နေပါမယ်ဆိုပြီးတော့အလစိမဲတခင်ဝဲထံတော်ပါးမှာဂရိလဲပြီပြီးတော့အလစိမှာဒူအားလဲတောင်းပါယအလာကျွန်တော်လုံနိုင်တာကတော့ကျွန်တော်ရည် వే နိုင်နေ ကျွန်တော်နိယတ်လုပ်နိုင်နေအစမလို့ခေါ်တဲ့ပြတ်သားတဲ့ဆုံးဖြတ်ချက်ချနိုင်နေဒါပေမဲ့အဲ့ဒီဆုံးဖြတ်ချက်ကိုအကောင့်တေပေါ်ပြီးမှာအလဆမြတ်ဖြစ်တဲ့ရအလကျွန်တော်ကိုလမ်းမရတာတလာလုံးအလနိတတဲ့ပုံစံနဲ့အပြစ်တွေကိုရှောင်ရှားပြီးတော့နေနိုင်တဲ့တော်ဖိကဆိုရင်ချီးမြှင့်ပါလို့အလဆမြတ်တခင်ထံတော်ပေါ်မှာဒုအာလဲတောင်းပါကျွန်တော်ဆုံးဖြတ်ချက်လဲချပါအင်ရှာအလာလမ်းမရရမ်ဇာမှာကျွန်တော်အပြစ်တွေကိုရှောင်ကျဉ်နိုင်နေဆိုရင်ပဲ ဒါကျွန်တော်တို့ရဲ့လမရမ်ရမ်ဇန်ဟာကျွန်တော်တို့အတွက်အလွန်တရာတန်ဖိုးရှိတဲ့လဖြစ်သွားမယ်ဒီတလဒီကျွန်တော်တို့တဘဝလုံးအတွက်ကိုကျွန်တော်တို့ရဲ့ကောင်းတဲ့အပြောင်းလဲကိုဖော်ဆောင်ပေးနိုင်မယ့်လဖြစ်မှာဖြစ်ဒီအဖြစ်ဆောင်ခြင်းချင်းဟာဘလို့အရေးပါလဲဆိုရင်ဟဇရတ်အဘူဟူရိုင်ရာရဒီအလာဟူတာအာလက်တခင်ကိုတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကရည်ညွှန်းပြီးတော့မိန့်ကြားတော်မူတယ်"အိုအဘူဟူရိုင်ရာအစ်တကီလ်မဟာရမ်"မေဟာရမ်ဖြစ်တဲ့အရာဒီကိုရှောင်လိုက်ပါ တကွန်အာဘဒန်နာစ်မေဟာကဘာမှာအကြီးအမာဆုံးသောအီဘါဒတ်လုပ်တဲ့လူဖြစ်သွားမယ်။မေဟာကဘာမှာအကြီးအမာဆုံးသောအီဘါဒတ်လုပ်တဲ့လူဖြစ်သွားမယ်။အဲ့တော့ဒီအပြစ်တွေကိုရှောင်ကျဉ်ဖို့အတွက်ဒီလေးချင်းငန်းတွေကိုရာဇီဖို့အတွက်အလ္လာရှိမားဟာကျွန်တော်တို့ပေါ်မှာဒီရိုဇာကိုဖာဇာလောက်ချင်းဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့စောင့်ထိန်းထားတဲ့ဒီရိုဇာဥပုတ်ရာဒီဥဒုတိတ်ပြီးတော့ပူပြင်းနေတဲ့ကာလအပူချိန်တအားပြင်းထန်နေတဲ့ အလိုအနေထားမျိုးမှတနေကိုဘိုးမနဲ့မိုးတော့ရင်အချိန်ကနေနေဝင်တဲ့အချိန်အထိအခုလက်ရှိကျွန်တော်တွေ့ကြည့်တာကျွန်တော်တို့ရန်ကုန်မှာဆိုရင်အနည်းဆုံး14ညလောက်ကျွန်တော်တို့ဘာမှမစားဘဲနဲ့မသောက်ဘဲနဲ့ကျွန်တော်ရိုဇာထားခဲ့ရတယ်အင်ရှာအလာအလ္လာဟ်ဆမြတ်တဲ့ခင်ဒီပေါ်မှာကျွန်တော်တို့ကိုမလျော်မှန်းနိုင်တဲ့အကျိုးဆောပ်တွေအကျိုးကုတူတွေချီးမြှင့်မှာဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ထားနေတဲ့ရိုဇာကိုကျွန်တော်တို့စဉ်းစားကြည့်ပါရိုဇာမှာကျွန်တော်တို့ဘာလို့วะ روز ာမှာကျွန်တော်တို့ဘာမှမလုပ်တော့ဘူးရှောင်နေဆိုတဲ့အရာကိုပဲကျွန်တော်တို့ရှောင်လိုက်ရတာပဲကျွန်တော်တို့အတွက်နေ့စဉ်စားခြင်းဟာပိုင်းနေဒါပေမဲ့ပိုင်းနေဆိုတဲ့စားခြင်းကိုကျွန်တော်တို့စွန့်လွှတ်လိုက်ကျွန်တော်တို့အတွက်နေ့စဉ်တောက်ခြင်းဟာပိုင်းနေဒါပေမဲ့ပိုင်းနေဆိုတဲ့တောက်ခြင်းကိုကျွန်တော်တို့စွန့်လွှတ်လိုက်တယ်နေ့စဉ်ကျွန်တော်တို့အတွက်ဟာဆက်ဆံခြင်းဟာပိုင်းနေဒါပေမဲ့အဲ့ဒီစိတ်ကရာကားကိုကျွန်တော်တို့ စွန့်လွတ်လိုက်တယ်ဟလာလီနဲ့အလဆင်မြတ်တဲ့ခင်ဖြည့်စည်းဖို့ကျွန်တော်တို့ကိုခွင့်ပေးထားတယ်အဲ့ဒီဟလာလီနဲ့ဖြည့်စည်းဖို့အခွင့်အရေးပေးထားတယ်အဲ့ဒီအခွင့်အရေးကိုကျွန်တော်တို့စွန့်လွတ်လိုက်တဘောကဒီရိုဇာမှာဒီရိုဇာမှာဒီဆောင်ဒီဥပုံမှာပြုပိုင်တဲ့နေ့စဉ်ပြုပိုင်တဲ့အရာတွေနေ့စဉ်ပြုနေကြအရာတွေကိုတော့ကျွန်တော်တို့စွန့်လွတ်လိုက်ပြီဆိုရင်ကျွန်တော်တို့စဉ်းစားတင်တာဟာနေ့စဉ်အမြဲတမ်းဟာရမ်ဖြစ်နေတဲ့အရာတွေကို ကျွန်တော်တို့ဟာစွန့်လို त त ့ဖို त त ့အတွက်ကျွန်တော်တို့မှပိုပြီးတော့တာဝန်ရှိတယ်အဲ့ဒီဟာလာမ်နေကိုရှောင်းကျင်းခြင်းကိုပဲတကဝါလို့ခေါ်တာဒီတကဝါကိုပဲအလ္လာဟ်ရှင်မြတ်ဟာကျွန်တော်တို့ရှိကနေတောင်းဆိုနေတာလအလကွမ်တတ်တကွန်းလအလကွမ်တတ်တကွန်းမင်းတို့ဟာဒီရောစာကနေပြီးတော့မှမင်းတို့ဟာဒီရောစာဥပုပ်တီလာကိုစောင့်ထိုင်းပြီးတော့ တကဝါလူခိုရဲရှောင်းချင်ရင်းတရားကိုမွေးမြူပြ प प ီးတော့ဒီအခြေချင်းတွေကိုနှလုံးသားထဲမှာပြိုင်ထွေးပြီးတော့အလရှင်မြတ်တစ်ခဲနဲ့နီးစပ်မှုရပါစေဆိုပြီးတော့အလဟာကျွန်တော့်ပုံမှာရိုဇာကိုဖာဇ်လုပ်ခြင်းဖြစ်ပါလေဇာတဲ့အစ္စလာမ်သားနာဝင်းများခမရတော်တော်ရဲ့ ነ ဗွတ်တစ်ခဲကျေးဇူးတော်ရှင်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ဟာရိုဇာဆောင်ထင်းတဲ့လူနဲ့ပတ်သက်ပြီးတော့ رضا سانتين لنهي بطبعه تمنميه صلى الله عليه وسلم اتوك كيسا ريو اتوط ل جنرهو تامنه تارا شي تمنميه صلى الله عليه وسلم مي جارو اذا كان يوم صوم احدكم فلا يرفض ولا يسخب فانساب به احد او قاتله فليقل اني امر انسائم تمنميه صلى الله عليه وسلم رضا تاني لقالام ကျွန်တော်တို့ကိုညဉ့်ဉန်းနဲ့ရှက်ဖွယ်လိလိအပြုအမူတွေပြုကျင့်တာညဉ့်ဉန်းနဲ့ရှက်ဖွယ်လိလိစကားတွေပြောဆိုတာညဉ့်ဉန်းနဲ့ရှက်စရာကောင်းတဲ့အရာတွေကိုနားထောင်တာညဉ့်ဉန်းနဲ့ရှက်စရာကောင်းတဲ့မြင်ငွေတွေကိုကြည့်ခြင်းကတော်မန္နမေကြီးဆလ္လာလာဟူဝါစလမ်ကျွန်တော်တို့ကတမ်းမြတ်တဲ့အထူးတလည်ရိုသာထားတဲ့လူတွေကိုတမန်တော်တားတယ်ဝလာယက်ခပ်အဲ့ဒီတိုင်းပဲတယောက်နဲ့တယောက်ခိုက်ရန်ဖြစ်ပွားပြီးအော်ကြီးဟစ်ကျဲခွန်းကြီးခွန်းငယ်ခွန်းတုံပြန် တဖက်နဲ့တဖက်အငင်းအခုန်လှုပ်ကြတယ်ပြောဆိုကြတယ်တဖက်နဲ့တဖက်ဝေဖန်ကြတယ်အဲ့ဒီကိစ္စကိုလေတမန်မီအစလလာဟ်အလัยဟီဝဆလမ်ဟာတားမြင့်တယ်ဘယ်လို့ဒီကြဲတဲစွာတားလဲဆိုရင်ဖအင်စာဘဟူအဟဒွန်အောကာတလဟူတော်ဒီယောကကိုကိုခැကြမ်းကြမ်းပြောလာပြီးတော်ဒီယောကကိုကိုပြက်တနာရှာလာပြီးဆိုရင်တော့မှအဲ့ဖလယက်ကုလ်အင်နီအမရွန်စာအိအဲ့ဒီလူကိုရန်ကိုရန်ချင်းမတုံ့နှင်းမဲနဲ့ သူရဲ့ကြမ်းတဲ့တဲ့အခြေအာဒီကိုကြမ်းတမ်းသွားမနှုတ်နှင်းမဲနဲ့သူ့ကိုအေအေးစီစီပဲပြောရမယ်အင်းနီအင်မရွန်ဆာအိငါဟာဥပုပ်ဆောင်ထားတဲ့လူတစ်ယောက်ဖြစ်တယ်ငါဟာရိုဇာထားထားတဲ့လူတစ်ယောက်ဖြစ်တယ်ဒီလုံနေတဲ့အလုတ်ခိုင်ရန်ဖြစ်ပွားတဲ့အလုတ်ဒီဆင်းဆိုတဲ့ကြမ်းတမ်းတဲ့အခြေအာဒီကိုပြောတဲ့အလုတ်ဒီဟာတာမန်အနေထားမျိုးမှာတော့မှရရီယက်တရားတော်ကညီခွင့်ပြုထားခြင်းမရှိဘူးအဲ့တော့အခုချိန်မှာ ပေါ်တော့မှဒီကိစ္စ၄ကိုမကျူးလွန် thải ပါဘူးဆိုပြီးတော့ကျွန်တော်တို့ကတုံ့ပြန်ရမယ်။နောက်ဟာဒီသ်တော်တစ်ခုမှာတမန်တော်မြတ်ကြီးဆလ္လာလာဟူအ ലൈ ဟิဝစလမ်မိန့်ကြတော်မူတယ်မလမ်ယဒါကောလဇူဝလအမလီဘီဟိဖလိုင်စလီလာဟီဟာဂျသုံအိုင်ယဒါတာအာမဟူဝရှာရာဘ။တမန်တော်မြတ်ကြီးဆလ္လာလာဟူအ ലൈ ဟิဝစလမ်မိန့်ကြားတော်မူတယ်လူတယောက်ကရိုဇာထားပြီးတော့လိင်နဲ့စကားပြီးပြောမှာလူတယောက်ကရိုဇာထားပြီးတော့မမှန်တဲ့အလုပ်တွေကိုလုပ်မယ် လို့သာထ <c oughs> ားပြီးတော့လိန်တဲ့စကားလဲမရှောင်ဘူးလို့သာထားပြီးတော့မမှန်တဲ့အလုပ်တွေလုပ်တာကိုလဲမရှောင်ဘူးဆိုရင်တဲ့အလ္လာစျမက်တခင်မိတ်နေဖလိုင်စလ illah ဟာဂျတုန်တမနိုမိုင်းနေဖလိုင်စလ illah ဟာဂျတုန်အည်ယဒအ်တအာမဟူဝရှရာဘအဲ့ဒီအလ္လာစျမက်တွဲ့အလ္လာအ်တွဲ့အဲ့ဒီလူရဲ့စားခြင်းတောက်ခြင်းကိုစွန့်လို့လိုက်တာဟာဘာမှလိုအပ်မှုမရှိပါဘူးတဲ့အဲ့ဒီအတွက်ကြောင့် ကျွန်တေ <S <S たた uh ာ Pope ်တို့ရောစာဘာလို့ဝအောင်လဲလို့မေးရင်ရောစာဟာတူတူလေးပါပဲလမရမ်စံဘာလို့ဝအောင်လဲမေးရင်လမရမ်စံကအကြီးဆုံးကျွန်တော်တို့လိုပါမယ်အလုပ်ဟာလမရမ်စံကအပြစ်တူစီရိုက်တီအားလုံးကိုကျွန်တော်တို့ရှောင်းခြင်းပဲကျွန်တော်တို့ကျူးလွန်ခဲ့နေတဲ့ကျွန်တော်တို့ပုံမှန်ကျူးလွန်နေတဲ့အပြစ်တွေကိုလည်းကျွန်တော်တို့ရှောင်းမယ်လမရမ်စံကဖြစ်ပေါ်လီဖြစ်ပေါ်ထားရှိတဲ့အပြစ်တွေကိုလည်းကျွန်တော်တို့ရှောင်းမယ်ရှောင်းပြီးတော့မှအလတ်ရှင်းမြတ်ရှင်း нэт တဲ့ နစ်တက်တဲ့ပုံစံအတိုင်းကျွန်တော်တို့ဘဝတက်တန်းကိုဝဲမြူသွားမယ်ဆိုရင်အင်ရှာအလာဟူတာအာလာဒီလမြရမ်ဇာဟာကျွန်တော်တို့အတွက်ဒုနီယာမှာလည်းပဲအကျိုးရှိမယ်အာခီရတ်မှာလည်းပဲဒီလမြရမ်ဇာဟာကျွန်တော်တို့ရဲ့လွတ်မြောက်ရွာလွတ်မြောက်ကြောင်းအကြောင်းငံဖြစ်မယ်ဆိုတာကိုပြောကြားလိုပါလေဇာတဲအစ္စလာမ်တာနာဝတ်များခမရ်

အလမ်တ်လာမျ်တတ်ရပလမကပက်မာမျာခိမြင်ပေတော်မုာသောလာမာတစံကိုအော်ောဆောင်ပေ်သာရော်မပါလာမျာတမ််အကပစကွင်ခြာပသမစုတော်သမက်စစ်သသတတ်တကသ်သာတ်သမ်သာသစမှာလာမာမစ်မော်ခ့်။ ာမျာတမရော်ခင်ရာ်နော်ဆုရ်မှာသမမျ်ကြ်စလာလ်စလမာစောာပါကိုစုပီော်သမောမကိုးမျ်ကျာောမုခဲ့။အိမေကမာသမနမျ်ကည်စလာအလလ်မကောရအဟနအဟကအောလကှနအောသ။အလသအနောပောမာအုရာမှာမှုမျ်လာ်ထခလာတ်လာမျာတမာအရတဖွဲ။ ကြောက်ရောက်လာပြီးဖြစ်ပါတယ်ရှာရုံမူဘားရ်ခ်မေနိုဂူပိုင်ဆိုင်ဝင်းရမယ်လာမရမ်ဇာဟာအလွန်တရားမှမုံမြက်လာတဲ့ထူကယ်လာတဲ့ဘရကတ်မြင်္ဂလာပေါင်းနဲ့ပြည့်စုံတဲ့လာတလာဖြစ်ပါတယ်ရှာရုံဖီဟီလိုင်လာတုန်ခိုင်ရုံမင်အလ်ဖီရှာရှာရုံဖီဟီလိုင်လာတုန်ခိုင်ရုံမင်အလ်ဖီရှာဒီလာမရမ်ဇာမှာညတညရှိတယ်အဲ့ဒီညဟာညပေါင်းတထောင်ထက်ပိုပြီးတော့မုံမြက်ပါတဲ့ جعل الله صيامه فريضه وقيامه ليله تطوع جعل الله صيامه فريضه وقيامه ليله تطوع ဒီလမရမ်ဇန်ရဲ့ရိုဇာဥပုသီလဆောင်ထင်းတဲ့ကိုအလရှင်းမြတ်တဲ့ခင်ဟာဖရဇ်တာဝင်အဖြစ်ပြဋ္ဌာန်းပေးထားသူလို့မျိုးပဲလမရမ်ဇန်ရဲ့ညအချိန်မှာမတ်တရရပြီးတော့ဧဘာဒတ်ပြုခြင်းအထူးသဖြင့်တရာဝီနမတ်ဖတ်ခြင်းကိုဆဝါဘ်ပြရစီအကြောင်းခံအဖြစ် အလ္လာရှိမ်တခင်ဟာပြာထမ်းပေးထားတယ်တတ်မှတ်ပေးထားတယ်ဆိုပြီးတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝါဆလမ်ကမိချာရောမူထားတယ်ဒီဟာဒီသ်ကနေပြီးတော့ပညာရှင်တွေဟာဘာကောက်နှုတ်တင်ပြလဲဆိုတော့ရိုဇာရဲ့အမိန့်ဒီလေးပဲအလ္လာရှိမ်တခင်ဘက်ကနေလာသလိုညမှာကီယာမူလိုင်လူခေါ်တဲ့တရာဝီရဲ့အမိန့်ဒီလေးပဲဒါအလ္လာရှိမ်တခင်ဘက်ကနေလာခြင်းပဲဖြစ်တဲ့နေ့စဉ်တရာဝီနမတ်ဖတ်ခြင်းဟာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့ဆุนနတ်ဖြစ်တဲ့ ခလဖာရာရှိဒင်းဆဟဘာရီး ये ဆွန်နတ်ဖြစ်တဲ့ခေဆဆက်ကအစ္စလာမ်သားနာဝီ ని အာလုံရဲ့ဆွန်နတ်လည်းဖြစ်တဲ့အဲ့ဒီအတွက်ကြောင့်အစ္စလာမ်သားနာဝီ ని အာလုံကျူးကျင့်ခဲ့တဲ့အမယ်တစ်ခုလည်းဖြစ်တဲ့အော်ရောညနေ့အချိန်မှာလမရမ်ဇန်လရဲ့ညအချိန်ဒီမှာကျွန်တော်တို့ဒီရိုစာဆောင့်ထင်းမှုကျွန်တော်တို့မှတာဝင်ရှိသလိုလမရမ်ဇန်ရဲ့ညအချိန်ဒီမှာတာရာဝီနမတ်ဖတ်ဖို့အတွက်လည်းကျွန်တော်တို့မှတာဝင်ရှိပါတယ် ဤတရာဝီမှာကျွန်တော်ဆုနက်နှခုရှိတယ်တခုကတော့လမရမ်ရမ်ဇန်ရဲ့ညတိုင်းညတိုင်းမှာတရာဝီရကတ်20ဖတ်ခြင်းဒါကတော့ဆုနက်တစ်ခုဖြစ်တယ်နောက်ဆုနက်တစ်ခုကတော့လမရမ်ရမ်ဇန်ရဲ့ဒီတရာဝီမှာအနေနှဆုံးကျမ်းမြတ်ကုရ်အာန်ကိုစာလယ်ဆုံးတစ်ခေါက်စာလယ်ဆုံးခတ်တံဖတ်ခြင်းဖတ်ရွတ်ရေးခြင်းညီလေးပဲဒါလည်းပဲဆုနက်ဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ပလီဝေကျောင်းတော်တွေကိုသွားခွင့်မရဘူးကိုစီကိုစီအိတ်နေမှာပဲ ကျွန်တော်တို့ ibadat လုပ်နေရတဲ့စိတ်မကောင်းစရာပါကျွန်တော်တို့အရင်တော့ကအမြဲတမ်းပြောနေတဲ့စကားလေးတစ်ခုအခုတော့ကွက်ကွက်ကွင်းကွင်းမြင်ပြီးတော့ကျွန်တော်တို့သဘောပေါက်သွားတယ်ဘိုင်ပလီလာရယ်ဆိုတာအလ္လာအလူတူလို့လာရတာပါပလီဝေကြောင်းတော့မှ ibadat လုပ်တယ်ဆိုတာအလ္လာအလူတူလို့ ibadat လုပ်ခွင့်ပေးရှိတာပါအလ္လာအလူမတူရင်ကျွန်တော်တို့ဘာမှလုပ်ခွင့်မရဘူးဆိုတာဒီနေ့ဒါဟာလက်တွေ့ကျွန်တော်တို့မြင်နေရတယ်ဒီလိုလက်တွေ့တွေမမြင်နိုင်တော့ပါဘူးအလ္လာရှင်မြတ်ခင် အမြန်ဆုံးကျွန်တော်တို့ကိုဒီကြက်တဲနေတဲ့အခြေအနေဇိုးကြီးကနေပြီးတော့မှအလတ်စင်းရက်တခင်ကျွန်တော်တို့အားလုံးကိုလွများခွင့်ချီးမြှင့်ပေးသနာတော်မူပါစီဒီနေ့အားလုံးနှလုံးသားတွေမှာကျွန်တော်တို့နှလုံးသားတွေအားလုံးဟာဆက်ဆက်ခါဖြစ်နေတဲ့ပလီဝီချောင်းတော်ကိုကျွန်တော်တို့သွားချင်နေကြတယ်ကျွန်တော်တို့ကြေကွဲနေကြတယ်ဒါပေမဲ့ကျွန်တော်တို့ပလီဝီချောင်းတော်ကိုသွားဖို့အတွက်ကျွန်တော်တို့မှာအခွင့်အရေးမပေးဘူးကျွန်တော်တို့မှာအခွင့်အရေးမရှိပါဘူးအဲ့တော့ นี่นี่อะรอไอ้นี่มากูซีกูซีตะเราะวีผัดยาได้それพอมาเจนรูกุรอานขัตเมกุรอานตะเราะวีมาขตมผัดได้それเกยสาการอไอ้ไหนมาไม่เพ่นနိုင်မှုဆိုဘင်းမဲ့เจนรูရာဒါလောက်စူရာเนี่ยเจนรูตะเราะวีရကတ်20တော့เจนรูผัดရမှာဖြစ်တယ်အဲ့ဒီตะเราะวีผัดไลလို့တိုးๆတုပ်ๆเนี่ยစူရာเนี่ยตะเราะวีผัดไลလို့ပြီးသွားတယ်ပို့သွားတယ်အချိန်နေมา ကျမ်းမြတ်ကုရ်အာန်ကိုကျွန်တော်တို့တီလာဝတ်လို့ပြီးတော့ကျမ်းမြတ်ကုရ်အာန်ကိုဖတ်ယူတဲ့ရေစဲပြီးတော့မှဒီဟာွက်တေကိုကျွန်တော်တို့ဖြည့်တင်ပါတယ်ပြီးတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ဟာဒီလမျာရမဇန်ရဲ့နေ့မှာလောဝါမဲ့ဆောင်းဥပုရဲ့အမလညမှာဆောက်တည်ရမဲ့တရာဝီအကြောင်းကိုပြောပြီးတဲ့နောက်ပိုင်းမှာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ဟာလမျာရမဇာမှာပြုခြင်းနဲ့အမလဥပါဒါသီးရဲ့ أجو كودوري نبت بيرو تمن مي صلى الله عليه وسلم مي جار موري من تقرب فيه بخسلة من الخير كان كمن أدى فريضة فيما سواه إلام يا رمزما نفل عبادت تخو غو سوتي مي سوين تشالا ريما فرض عبادت لو دي الله سميت تخي ما پشت ومن أدى فريضة كما ومن أدى فريضة أكيل ومن أدى فريضة فيه کانا کمن ادا سبعین فریدتا فی ما سوا لامیا رمزا ما فرض عبادت تکوگو سوٹی میں سوئیں تچالا ما فرض عبادت پو کھنے سے چوچے نے سواب کو اللہ سمیت تکھیں چھیمیا ما پھر پارے شیسا بیرو رمانمیتی صلی اللہ علیہ وسلم ہاں لامیا رمزا یہ تارا کو تیم جات لامیا رمزا ما میں عمل تکوگو تیم جارے اری عمل تکوگا بھالے سرو وہوا وہ شہر السبر lambda ramza ha sabar luwa me la phit par de lambda ramza ha sabar luwa me la phit de ba chang le sabar sura ga pjo nyan jin ko sabar lu ma khau sabar sura ga chau cai la de a che ni ko sai ti ngain zwa ne chen chen khan yet ti jin ko sabar lu kho da be a khu chan lo di yoga phit bwa ni de ta cho ni ya di lockdown a cha khan la ya de ta cho ni ya di ma aim bo ga ni aim au sin lo ma yao ကျိုးလူတွေဟိုတယ်တွေကနေအပြင်ထွက်လို့မရဘူး။အဲ့တော့ဒီလိုအခြေအနေမျိုးမှာလူတယောက်ဟာစိတ်ဓာတ်မကျဘဲနဲ့စိတ်ကိုတင်းပြီးတော့မှကြုံလာတဲ့အခြေအနေပေါ်မှာခိုင်ရီဟီဝရှရီဟီမင်အလ္လာဟီတာအာလာ။ကောင်းနာဆိုတာအလိုဟာဒါအလရှ်မက်တခင်ဘက်ကနေလာတာပါ။ဒိုနီ၎င်းမဲ့ဖအင်နမလ်အုစရီယ်ဆရာအင်နမလ်အုစရီယ်ဆရာကုရ်အာန်ထဲမှာအလ္လာဟ်မကြီးချမ်းထားတယ်ခက်ခဲမှုနဲ့အတူတူလွယ်ကူမှုဆိုတာ အမြဲတမ်းတွဲမှုရှိနေပါတယ်အမြဲတမ်းပဲဒီအခက်ခဲကရှိခဲ့မှာမဟုတ်ဘူးအရင်ဒီအခက်ခဲမလာခင်တုန်းကလေအလာငါတို့ကိုလွယ်ကူမှုတွေအများကြီးပေးခဲ့တယ်။အခုဒီအခက်ခဲကြီးကြုံတွေ့နေတဲ့ဒီအခက်ခဲပြီးတဲ့နောက်ပိုင်းမှာလည်းပဲနောက်ထပ်လွယ်ကူမှုတွေအလာဆင်းရဲတဲ့ခင်အများကြီးချီးမြှင့်အောင်မှအလာပေးမယ်ဆဝါဘတေးအလာပေးမယ်ဒီလွယ်ကူမှုတွေကိုမျောကိုပြီးတော့မှစဉဏ်ခံပြီးတော့မှတည်တည်ငိတ်ငိတ်နဲ့ จုံတွေ့လာတဲ့အခဲခဲတွေအလုံးကိုယင်းဆိုင်ချင်းจော့တွားချင်းဖြည့်ရှင်းချင်းကိုစောပါရလို့ခေါ်တယ်အဲ့တော့ဒီလမရမ်ဇာဟာကျွန်တော်တို့ကိုတင်ငန်းစာတွေအများကြီးပေးတယ်အဲ့ဒီပေးလိုက်တဲ့တင်ငန်းစာတွေကတော်တော်ကြီးမားတဲ့တင်ငန်းစာဟာလူဘဝအတွက်အောင်မြင်တဲ့လူသားတယောက်အတွက်အောင်မြင်တဲ့လူဖွယ်ရှိအတွက်မဖြစ်မရှိလိုအပ်တဲ့စောပါရလို့ခေါ်တဲ့ចැញကျန်ခံခြင်းတရားကိုဒီလမရမ်ဇာဟာကျွန်တော်တို့ကို베တယ် နာဂိုတမဏမြတ်ကြီ र, းဆလ္လာလာဟူအလัยဟီဝါဆလမ်ဟာမိန်ချာတော်မူတာဝဟုဝရှာရုဆဘ်လာမရမ်ဇမ်မှာကျွန်တော်စဘ်အများကြီးလိုရအခုလိုပူပြင်းတဲ့ကာလမှာကျွန်တော်ရေတအားစားတယ်အဲ့ဒီတော့ကျွန်တော်စဘ်လိုရတယ်လာမရမ်ဇမ်မှာညအစ်တာနောက်ကျတယ်တနေကိုရိုဇာထားပြီးပင်ပန်းတယ်ညမှာတရာဝီဖတ်ရတယ် မိတာနောက်ကျတယ်ယုတ်တဲ့တအိမ်လုံးအိပ်ပျော်သွားတယ်မနေ့ကတို့ကျွန်တော်တို့စယ်ရီမစားဖြစ်ပဲနဲ့ဒီတိုင်းမဲ့ရိုဇာထားလိုက်ရတယ်ဗဂျာနမဆလမ်နဲ့ပြီးတာနဲ့ဘိုက်ကစားနေပြီဒါပေမဲ့လေပဲဘိုက်စားတာစားတာပဲတစ်ဖက်မှာအလဆင်းမြက်ရဲ့အမိတ်ဆိုတာရှိထားတယ်စယ်ရီမစားလိုက်တာနဲ့ရိုဇာဖြတ်ခွေမရှိဘူးဆိုတဲ့ဒီအမိတ်ရှိထားတယ်အဲ့ဒီပေါ်မှာကြည်ကြည်နက်နက်ကြည့် ဖဂျယ်ပီရဂါနီ सारे ဘိုက်ကိုဒီစိတ်ကိုချိုးနေပြီးတော့မှညနေနေဝင်တဲ့အချိန်နေဝင်တဲ့အချိန်အထိကျန်းကျန်းခန်ရက်တည်ပြီးတော့မှဒီရောစာကိုအပြေးလိုက်တယ်။ဒီဟာလည်းပဲဆာဗာလိုခေါ်တယ်။အဲ့ဒီတိုင်းပဲဒီလာမြာဒမ်ဆာမာကျွန်တော်တို့တနေကုန်ပင်ပန်းနေညအချိန်မှာအီရှာပြီးသွားရင်ကျွန်တော်တို့နားရမလားကြည့်တယ်။တရာဗီရကတ်20ကျွန်တော်တို့ဖ່າຍရ။ဒီပေါ်မှာလည်းပဲကျွန်တော်တို့ဒုက္ခရောက်နေတယ်။ဒီမှာလည်းပဲကျွန်တော်တို့ဆာဗာလိုလုံးမယ်။ အဲဒီဆော်ဘာရီဒီကျွန်တော်တို့ဒီလမ်းမြေရံစံပြီးသွားတဲ့နောက်ပိုင်းမှာကျ व, ွန်တော ई, ်တို့ဘဝကိုဖျက်တဲ့အခါမှာဘဝစာမျက်နာတွေကိုဖျက်တဲ့အခါမှာကျွန်တော်တို့ဂျုံကြိုက်လာတဲ့အခဲခဲတွေကိုကျွန်တော်တို့ဒီလိုမျိုးကြံ့ကြံ့ခံတဲ့တရားဆော်ဘာလို့ခေါ်တဲ့ကြံ့ကြံ့ခံတရားကိုကျွန်တော်တို့လက်ကင်ထားပြီးတော့ကျွန်တော်တို့ကြော်ဖြတ်မယ်ဒါဟာကျွန်တော်တို့ဘဝရဲ့အောင်မြင်မှုပဲဆော်ဘာကဘယ်လိုကြီးမှလဲဆိုရင်အလ္လာဟ်ရှင်မြတ်တခင် ကျမ်းမြတ်ကုရ်အန်ထဲမှာကျွန်တော်တို့ကိုမိတ်ကြတော်မူတဲ့ Ya ayyuhalladhina amanu istainu bis sabri was sala အခဲခဲရောက်လာပြီဆိုရင် sabr နံပါတ်၁ sabr တရားကိုလက်ခံထားပါ။ကြံ့ကြံ့ခံမှုတရားကိုလက်ခံထားပါ။နှလုံးသားထဲမှာအလ္လာဟ်ရဲ့နဲ့ပတ်သက်တဲ့ယုံကြည်ချက်ကိုပြည့်အောင်ထားပါ။အခဲခဲဖြစ်လာပြီဆိုရင်အရေးဆုံးတွေးရမှာကအဲ့ဒီအခဲခဲမတိုင်းငယ်တော့ကအလ္လာဟ်ငါ့ကိုလွဲကူမှုတွေချီးမြှင့်ခဲ့တဲ့ အခုဒီအခဲခဲကာလကိုကြော်ဖြတ်နေတဲ့အင်ရှာလာမကြခင်မှာလွယ်ကူတဲ့ကာလကိုအလ္လာ ह ပြောင်းပြီးတော့မှငါကိုချီးမြှင့်မှာအဲ့ဒီအလ္လာဘောမှာယုံကြည်ကိုးစားမှုကိုထားပြီးတော့မှဂျုံတွေ့လာတဲ့အခဲခဲကိုကြံ့ကြံ့ခံရက်တည်မဲ့ရက်တည်ပြီးတော့မှအလ္လာရှိကနေနမတ်ဖတ်ပြီးတော့မှယအလ္လာကျွန်တော်လုံနိုင်သလောက်တော့ကျွန်တော်လုပ်တယ်ဒါပေမဲ့တကယ်စွာအပေးနိုင်တဲ့အရှင်ဟာအလ္လာဖြစ်တယ်နမတ်နရကတ်ဖတ်မယ် အလ္လာရှိကနေဒူအာတောင်းမယ်ဒီယောဂါတွေကနေလှုပ်အောင်နမတ်ဖတ်မယ်အလ္လာရှိကနေဒူအာတောင်းမယ်ရှောင်းချင်မယ်အလ္လာရှိကနေဒူအာတောင်းမယ်လှုပ်တိုင်းတဲ့ကိစ္စအားလုံးကိုကျွန်တော်တို့လုပ်မယ်လုပ်ပြီးသွားရင်အလ္လာရှိမနမတ်နရကတ်ဖတ်ပြီးတော့အလ္လာရှိမလက်ဖြန့်ပြီးတောင်းမယ်ယအလာကျွန်တော်လှုပ်နိုင်တဲ့အပြင်ပိုင်းဆိုင်ရာကိစ္စတွေကိုတော့ကျွန်တော်လုပ်ပြီးတော်ပြီယအလာတကယ်တော့ဒီအရာအားလုံးကိုစိုးပိုင်တဲ့အရှင်ဟာအလာပဲဖြစ်တယ် दुनिया တခုလုံးရဲ့အကောင်အဆိုးအားလုံးကိုစုံဖြတ်ပေးနိုင်တဲ့အရှင်ဟာအလဘဲဖြစ်တယ်ဒီနေ့အလ္လာဟာမိမိရဲ့ကုဒရတ်ကိုအလ္လာရှိမယ့တခင်ပြတာအလ္လာရဲ့ကုဒရတ်ရဲ့အရှိမတကဲစူပါပါဝါတွေအားလုံးလက်နဲ့ချလိုက်ရပြီအလ္လာရဲ့ကုဒရတ်ရဲ့အရှိမအလောက်မအားဘူးဆိုတဲ့လူတွေအားလုံးအိမ်မှာအားသွားပြီအလ္လာရဲ့ကုဒရတ်ရဲ့အရှိမဒီနေ့ကဘာကြီးတခုလုံးရဲ့လေပောက်မှုတွေအားလုံးရပ်တန့်သွားပြီယလာဒါလည်းပဲ อัลลอฮ์ชียานิลาเราะบาไฮริฮิวะชัรริฮิมินัลลอฮ์ตะอาลาအကောင်းအဆိုးအားလုံးအလ္လာရှိမျက်တခင်ဆုံးဖြတ်ကြပါအလ္လာဘကာလာရာဘာတို့ပဲမင်းယောအလ္လာအလ္လာဘကာနီကောင်းနာတွေပဲမျော်လင့်ပါတယ်အလ္လာရှိမျက်တခင်စပါန်လက်ကျွန်တော်တို့လောက်မှာပါစပါန်လောက်ရင်နဲ့လေကျွန်တော်တို့ဂျန်နတ်ကိုသွားမှာယောအလ္လာတို့ပဲမင်းကျွန်တော်တို့အတွက်စပါတ်ထက်ကိုရှုကူလောက်ပြီးတော့ဂျန်နတ်ရဲ့လမ်းကြောင်းဟာကျွန်တော်တို့အတွက်လွယ်ကူမှုရှိတယ် ကျေနော်လောက်ပြီးတော့မှကျွန်တော်တို့ဂျန်နတ်ကိုတွားဖို့အတွက်ကျွန်တော်တို့အတွက်လွယ်ပါတယ်ယအလ္လာ ह အလ္လာ ह ဆဗာလောက်ဆိုရင်လည်းတတ်တလုံးလောက်မှတလက်လည်းမဟုတ်ဘူးနလက်လည်းမဟုတ်ဘူးယအလ္လာ ह အလ္လာ ह ကဆဗာလောက်ပါလို့ပြောရင်ကျွန်တော်တို့လောက်မှယဒီဥရူပူပြင်းပြီးတော့မှကျွန်တော်တို့ရဲ့အာခေါင်တွေ၆ကွဲတော့ပါစီအလ္လာ ह ကအဇမ်မပေနေဘူးနေမဝင်နေဘူးမစားနဲ့ဆိုရင်ကျွန်တော်တို့မစားပါဘူး

ဘာမှစိတ်ကြကြားစရာမရှိပါဘူးကျွန်တော်တို့ဘလောက်အခဲခဲရှိမလဲအဲ့ဒီအခဲခဲကိုကျွန်တော်တို့ဟာနှလုံးသားထဲမှာအီမာန်နဲ့စဲစဲမြင်းမြင်းကာကွယ်ပြီးတော့ယက်တည်မယ်ဆိုရင်အလဆီမြတ်ကျွန်တော်တို့ကိုမင်းကြတော်မူတဲ့အင်းနလာဟောမအစောဘီဒီ အင်းနောလာမာအစောဘီဒင်းမင်းဆောလောက်တဲ့လူတွေနဲ့အတူတူငါအလာရှိနေတဲ့ခင်ရှိနေတယ်လို့အလာမိန်ထားတယ်ကျွန်တော်တို့အလာရှိနေတယ်ကျွန်တော်တို့အလာရှိနေတယ်ကျွန်တော်တို့နဲ့အတူတူအလာရှိနေတဲ့ဆိုရင်ကျွန်တော်တို့ဘာမှမို့စရာမရှိတော့ဘူးကျွန်တော်တို့ဘာမှတွေးစရာမရှိတော့ဘူးကျွန်တော်ရဲ့ဘဝဟာအင်းရှာအလာကျွန်တော်တို့အီမန်ပေါ်မှာနေမြန်စွာယက်တည်မယ်ဒီအီမန်ရဲ့တောင်းဆိုမှုတွေကိုကျွန်တော်တို့ဖြည့်ဆည်းမယ် အလ္လာဟ်နဲ့တနေ့ zindagi တိုင်းနေမယ်ဆိုရင်ကျွန်တော်တို့အီမန်ရှိနေဟာရှင်ရင်လဲရွှေထီးစောင်းမှာပါတိမ်လဲရွှေချီးစောင်းမှာပါရှင်ရင်လဲပဲအောင်မြင်တဲ့ဘဝနဲ့ကျွန်တော်တို့ရှင်တာမှာကွဲလွန်သွားရင်လည်းအောင်မြင်စွာနဲ့ပဲကျွန်တော်တို့အလ္လာဟ်ရှင်ရဲ့တခင်ထံတော်ပါးကိုလက်ပြန်ကြရမှာဖြစ်တဲ့လေးစားတဲ့အစ္စလာမ်တာနာဝင်များခမများဒီလမြရမ်ဇာဟာဇဝဗ်လုပ်ခိုတဲ့လူဘဝမှာမရှိမဖြစ်လိုအပ်တဲ့ အောင်မြင်တဲ့ဘဝတစ်ခုကိုတည်ဆောက်နိုင်ဖို့အတွက်အရင်အကြီးဆုံးအရေးအချင်းစပါလိုခေါ်တဲ့ကြံ့ကြံ့ခံခြင်းတရားကိုဒီလမရမ်ဇာဟာကျွန်တော်တို့ကိုချီးမြှင့်နေတာဒါကိုကျွန်တော်တို့ရဲ့နဗွတ်တခင်ဂျေဇူရောရှင်တမွန်နမျင်ကြီးဆလလာလာဟူအလัยဟီဝဆလမ်ဟာမိတားတော်မူတာဝဟူဝါရှာရူဆပါဒီလာဟာဆပါရီလာဖြစ်တဲ့ဝဆဝါဘူလ်ဂျန်နာဒီဆပါရီဆောဝါဘကတော့အလ္လာဟ်စီမြတဲ့ခင်ဂျန်နတ်ချီးမြှင့်မှာဖြစ်ပါတယ် อัลลอฮ์เจนนะทชีเมมาဖြစ်တယ်ဝရှာရุลမူဝါသတ်ဝရှာရุลမူဝါသတ်ဒီလာဟာဂမ်ခါရီတယောက်နဲ့တယောက်မျှဝေခံစားပြီးတဲ့လာတလာဖြစ်ပါတယ်လေးစားတဲ့အစ္စလာမ်တာနာဝေးများခမဒီတိုင်းလည်းပဲကျွန်တော်အစ္စလာမ်တာနာဝေးနေစုရာကဂယူနာအနေလုံးသားပိုင်ရှင်နေဖြစ်ရမှာပါ ကျွန်တော်ရရဲ့နဗွတ်သခိကျေသူတော်ရှင်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ် ਨੇ ပတ်တဲ့ဘီကျမ်းမြာကုရအာန်ထဲမှာအလ္လာဟ်ရှင်မြတ်ကခေ်ဖော်ကျူးထားတယ်ဝမါအာရဆလနာကာအီလာရာဟမတလလအာလမီန်ဝမါအာရဆလနာကာအီလာရာဟမတလလအာလမီန်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ဟာစစ္ဂျာဝရာအတွက်စစ္ဂျာဝရာအပောက်အတွက်တမန်တော်ဟာဂယုနာရှင်ဖြစ်ပါတယ်လွန်ခဲ့တဲ့နှစ်နှစ်၃လလောက်အရင်က YouTube မှာ ဗျ <mile> ာန်တကူနားထောင်မှုလေအိန္ဒိယနိုင်ငံမှာဘာသာပေါင်းစုံချစ်ကြည်ရေးပွဲလုပ်တယ်အဲ့ဒီအခါမှာဟိန္ဒူဘုန်းတော်ကြီးတစ်ယောက်ကစတိတ်ပေါ်တက်ပြီးတော့မှအစ္စလာမ်သာသနာဝင်တွေကိုမိန်ခွန်းပြောတယ်မိန်ခွန်းပြောတဲ့အခါမှာသူဟာဒီအခုနကျွန်တော်ဖတ်ခဲ့တဲ့ကျမ်းမြတ်ကုရန်ရဲ့အာယတ်ကိုအာရဘီလို PP တတ်တာကြီးဖတ်ပြီးတော့အဲ့ဒီဟိန္ဒူဘုန်းတော်ကြီးကဘာပြောလဲဆိုတော့မွတ်စလင်တို့လေမင်းတို့မှတ်ထားမှာကမင်းတို့ရဲ့တမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝဆလမ်မင်းတို့ရဲ့တမန်တော်ဟာ တိဒမေနောမု슬ီမီနဲ့ပဲဆိုင်နာမဟုတ်ပါဘူး။မင်းတို့ရဲ့တမန်တော်မုဟမ္မဒ်ကတိဒမေနောမု슬ီမီနဲ့ပဲပသက်တာမဟုတ်ဘူး။ဒီတမန်တော်မုဟမ္မဒ်ဟာမု슬င်ကြီးဆိုင်နေဆိုရင်ဟိန္ဒူတွေနဲ့လည်းဆိုင်တယ်၊ဂျန်နဲ့ဘာဒာဝီနေနဲ့လည်းဆိုင်တယ်၊ဘာဒာမဲနဲ့အားလုံးနဲ့လည်းဆိုင်တယ်။ဒါကြောင့်လဲဆိုရင်တဲ့ကျမ်းမြတ်ကုရန်ထဲမှာအလ္လာဟ်ရှင်မြတ်တခင်ဟာတမန်တော်မြတ်ကြီး صلى الله عليه وسلم نبت براه وما أرسلناك إلا رحمة للمسلمين تمنوها مسلمي أتوى إسلام بعدا ويني أتوى إسلام تدعنا نويني أتوى غيونا شمشين سيلو كيان بارين لو الله شميا كا مي مشيبو الله كا مي اذخرا و ما أرسلناك إلا رحمة للعالمين لاسی گیو ناسیم فیٹے တရှိရီအတွက်ဂယုနာရှင်ဖြစ်တဲ့ဆိုရင်တမဲရီအတွက်လည်းဂယုနာရှင်ဖြစ်တဲ့ဓမ္မနမြတ်ကြီးဆလ္လာလာဟ်အလัยဟီဝါဆလမ်ရဲ့ဂယုနာ ရ ahmatha အဖန်စင်းကအားလုံးကိုလွှမ်းခြုံထားတာပါဓမ္မနုရဲ့ဘဝဖြစ်စဉ်တွေကိုကျွန်တော်လေ့လာကြည့်ပါဓမ္မနုရဲ့လောက်ရည်တွေကိုကျွန်တော်လေ့လာကြည့်ပါဓမ္မနုရဲ့မိချချက်တွေကိုကျွန်တော်လေ့လာကြည့်ပါဓမ္မနုရဲ့လမ်းညွန်မာချမှုတွေကိုကျွန်တော်လေ့လာကြည့်ပါဓမ္မနုရဲ့စီးတဲ့ဓမ္မနုရဲ့အထုပ်ပတ်တီးကိုလေ့လာလိုက်ရင်ဒီကိစ္စကကွက်ကွက်ကွင်းကွင်းကြီးကိုကျွန်တော်ပေါ်သွားမှဖြစ်တယ် တမန်တော်ဟာဂယုနာရှင်ဖြစ်တယ်တမန်တော်ဟာစကြဝဠာအပေါင်းအတွက်ဂယုနာရှင်ဖြစ်တယ်လို့အလရှင်မြတ်ကမိတ်ကြားတော်မူခဲ့တယ်အဲတော့တမန်တော်ရဲ့ဥမ္မတ်ဖြစ်တဲ့ကျွန်တော်တို့လည်းပဲတမန်တော်ရဲ့ဂယုနာကိုအမှုအရာအမှုအကံအဖြစ်ကျွန်တော်တို့ဟာယယယူဝမှာဖြစ်တဲ့ဝေနေရအပေါင်းအပါမှာကျွန်တော်တို့လည်းဂယုနာထား ကိုကြီးစာတရားထားရမယ်ညဝေခန်းစားမှုတွေထားရမယ်ဝါဟုဝါရှာရူလ်မူဝါဆတ်လမ်းရမ်ဇာမှာကျွန်တော်တို့ကိုအငတ်ထားပြီးတော့မှအလစင်းများဟာကျွန်တော်တို့ကိုငတ်ချင်းနဲ့ပတ်သက်ပြီးတော့ငတ်မွချင်းနဲ့ပတ်သက်ပြီးငတ်မွခေါင်းပါချင်းနဲ့ပတ်သက်ပြီးတော့မှကိုခြင်းစာတရားရှိလာအောင်ကျွန်တော်တို့ကိုလက်ကျင့်ပြိုးထောင်ပေးတာပဲလူတစ်ယောက်ကအခြေအနေတစ်ခုကိုကိုရင်ကိုကြတွေးကြမှုမရှိဘူးဆိုရင် ไอ้ฉีเนี่ยปะทะบิ तू ไม่ทนไหวมุไอ้ฉีเนี่ยปะทะไปแล้ว तू เปี๊ยบๆวะไม่ต้องตัดไหวมุだเมไอ้ฉีเนี่ยตะคู่โก तू โกดายแฟจ่อไลปิซวยนี้ฉีเนี่ยหาบะลောက်แขกแค่มุชิเลบะลောက်เจ็ดเด่มุชิเลบะลောက်เสิดเดจะเสียกาคงเลซร่าโก तू โกดายอเปีวะต้องตัดควะเมไอ้เป่อจ่องล่ะญะรำตะมามะเนกกานีญะที่เจนเรากูอแง่ท้าไปโดมา လသမယတခင်ဟာကဘာတစ်ခုလုံးမှာရှိတဲ့ညနေမွဲကြောမွဲတွေကဘာမှာရှိတဲ့တက်ရှိတွေ လူအဲဒီတရိစ္ဆန်ညီအာလုံးရဲစာလောင်မွတ်တေမူတန်ဟာဘယ်လောက်ကြီးマーလဲဒီစာလောင်မွတ်တေမူခံရတဲ့လူတွေကိုကျွန်တော်တို့ဟာဘယ်လောက်ညဝေခံစားတင့်လဲသူတို့ ਨੇ ပတ်သက်ပြီးတော့ဘယ်လောက်ပေးဆက်တင့်လဲဒီတင်ကန်းတာကိုကျွန်တော်တို့ကိုဒီရိုစာဒီဥပုတ်တီလာကနေပေးတယ်ဒါကိုတမန်နမေဆလ္လာလာဟ်ဝါဆလ္လာမ်ကမိန်တာခြင်းဖြစ်တာဝါဟူဝါရှာရူလ်မူဝါဆတ်ဒီလာဟာညဝေခံစားရလာဖြစ်တယ်ဒီစီနေမတိုင်းနေမှာပဲ အခုနဲ့ကျွန်တော်က RFV ကနေပြီးတော့မှအင်တာဗျူးလုပ်တယ်အင်တာဗျူးလုပ်တဲ့အခါမှာမေးခွန်းတစ်ခွန်းနှစ်ခွန်းသုံးခွန်းလောက်ပဲမေးတာပါအဲ့ဒီမှာမေးခွန်းတစ်ခွန်းပါပြီလေဆိုတော့ဆရာတို့အနေနဲ့ဒီဥပုဒ်လာမှာအလူအတန်းနဲ့ပတ်သက်ပြီးတော့ပမ်ဘောကုညီမှုတွေနဲ့ပတ်သက်ပြီးတော့အစ္စလာမ်တာနာဝင်တွေကိုဘာညွှန်ကြားလဲအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်အဖြေပေးခဲ့တယ်အခုလိုကဲယောဂါ ဘယ်ဖြစ်နေတဲ့အချိန်ကာလမှမဟုတ်ပါဘူးလို့ကျွန်တော်အစ္စလာမ်သားနာဟာအစ္စလာမ်သားနာဝင်ကိုအမြဲတမ်းအလှူရေဆက်လက်နက်မကွာအောင်အစ္စလာမ်ဟာအမြဲတမ်းတိုက်တွန်းနေတဲ့နှိုးဆော်နေတဲ့အထူးတပြည့်လမ်းမြေသမဇန်ရောက်လာပြီးဆိုလို့ရှိရင်အ ల్ ဟမ်ဒူလ illah ကျွန်တော်တို့မုဆလမန်အစ္စလာမ်သားနာဝင်ရှိတဲ့နေရာမှာပဝဲခြင်းအားအလုံးကိုကျွန်တော်တို့အစ္စလာမ်သားနာဝင်ဟာအများကြီးမျှဝေတယ်မျှဝေခံစားပေးတယ်အလှူတန်းတွေကျွန်တော်တို့လုပ်ကြတယ်အဲဒါပြီးမဲ့အခု ကုလိုမျိုးအရေးပေါ်အခြေအနေဖြစ်လာပြီးကယောဂာတွင်ဖြစ်လာတဲ့အချိန်မှာတော့ကျွန်တော်တို့ဘက်ကခြေတိုင်းထပို့ပြီးတော့မှကျွန်တော်တို့အလူတန်းနေလှုပ်ဖို့ခြေတိုင်းထပို့ပြီးတော့မှရေရွမှုတွေလှုပ်ဖို့အတွက်ကျွန်တော်တို့အစ္စလာမ်တာနာဝင်းနေကိုကျွန်တော်တို့တိုက်တွန်းထားပါတယ်နိုးစော်ထားပါတယ်အ ల్হামদুলillah ကျွန်တော်တို့တိုက်တွန်းလို့သွားရ انے အညီတဲ့ကျွန်တော်တို့ရဲ့တိုက်တွန်းလို့ဆိုကြဆိုတာတဲ့ကျွန်တော်တို့အစ္စလာမ်ရဲ့တိုက်တွန်းလို့ဆိုကြဖြစ်တဲ့ဒီအပေါ်မှာကျွန်တော်တို့အစ္စလာမ်တာနာဝီနေဟာတကယ်အဖွဲစည်းကြီးတွေအနေနဲ့ကအဲ့ဒီတိုင်မဲ့အဖွဲငယ်တွေအနေနဲ့ကအဲ့ဒီတိုင်မဲ့ပုပ်ကလိကတအူးစီတအူးစီအနေနဲ့ပါမိမိတွေရဲ့ပဝင်းချင်းနေမှာမိမိတို့လက်လန်းမီသလောက်ဒီကိစ္စကြီးမှာအားလုံးဝိုင်းဝန်းကူညီနေတဲ့ ဗံပိုးနေပါတယ်ဆိုပြီးတော့ကျွန်တော်အဖြေပေးခဲ့ပါတယ်ဒီအဖြေဟာသကလုံးလာတာတွေကိုရွေးပြီးတော့มาပြောခဲ့တဲ့အဖြေမဟုတ်ဘူးဒါဟာလက်ထွေမြေပြင်နဲ့ใกล้ညီတဲ့အခြေဖြစ်တဲ့ကျွန်တော်တို့ရဲ့နှစ်ဘွားတခင်ကျေသူတော်ရှင်တမွန်မျက်ကြီးဆလ္လာလာဟူအလัยဝါဆလမ်ဟာနာနေပတ်တပြီးတော့မိန့်ကြတာဝါဟူဝါရှာရူလ်မူဝါဆတ်ဒီလာဟာညဝေခန်းစားရတဲ့လာတစ်ခုဖြစ်တဲ့မရှိဆင်းရဲသားတွေ ਨੇ ပတ်သက်ပြီးတော့ဂယုဆတ်ရတဲ့ လာဖြစ်တဲ့အထူးတဖြစ်လေးစားတဲ့အစ္စလာမ်သာနာဝင်များခမ ्याम ကျွန်တော်တို့အခုချိန်မှာအလုတ်တွေပြိနေတဲ့ဆက်ယုံတွေပြိနေတဲ့အဲ့ဒီပုံမှာလက်လုတ်လက်စားတွေအများကြီးအတ္တိဒုက္ခရောက်တာ ठी ဒီနေ့အတွက်ကျွန်တော်တို့ Eid ခရဇာတွေအများကြီးဆော့လိုက်ကျွန်တော်တို့ပိတ်ရက်တွေမှာခရီးသွားတဲ့ခရဇာတွေကျွန်တော်တို့ဆော့လိုက်မယ်အဲ့ဒီတိုင်မှာကျွန်တော်တို့အိုမရားတွေဒီနေ့မှာအားလုံးယက်သွားပြီးအဲ့ဒီအတွက်ဒုံမူထားတဲ့ပတ်စံတွေရှိမယ်အဲ့ဒီတိုင်မှာ zakat အပြင်ကို အစ္စလာမ်ဟာကျွန်တော်တို့ကိုလေလာရခိုင်ရတဲ့လူဖို့အတွက်လေအစ္စလာမ်ဟာတည်သွနာရဲနှိုးဆော်ထားတဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မိမိတို့ရဲ့ပအဝင်းချင်းမိမိတို့ရဲ့ဆွေမျိုးသားချင်းတွေမိမိတို့လက်အောက်မှာရှိတဲ့အလုပ်တော်မာတွေအဲ့ဒီတမ်းမှာမိမိတို့ရဲ့ရက်ွက်မိမိတို့ရဲ့မြို့နယ်မိမိတို့ရဲ့နိုင်ငံစသဖြင့်ကိုလလန်းမီယာကျွန်တော်တို့ဟာအလုံးကိုမြှဝေခန်းစားပြီးတော့ပေကမ်းပါချီးမြှင့်ပါဒီပေကမ်းခြင်းချီးမြှင့်ခြင်းဒီမြှဝေခန်းစားခြင်းဟာ ຍ່າລໍາຍະຣໍາຈັງກະໄປໄລແຕ່ຕໍ່ຕໍ່ຈີ້ແຈແຕ່ຕင်ກ້ານສາຕະຄູຜິດປາແດດາກູຕະມອນນໍາແຍຈີສໍລໍລາອະໄລວະສະລາມກະໄມຕາລໍມູຣາວະຮູວະຊາຮຸນມુວາຊາດດີລໍາຍະຫະມຍະວີຄັນຊາແດລາຜິດປາແດວະຮູວະຊາຮຸນຢູຊາດູຟີຮີຣິດກຸນມູມິນຕະມອນນໍາແຍຈີສໍລໍລາອະໄລວະສະລາມໄມເນ ဒီလာမှာမိုမင်ရဲ့ risk ကိုအလ္လာဟ်ကတိုးပေးတယ်ဒါကတော့ကျွန်တော်တို့အစ္စလာမ်တားနာဝိနိနစ်စင်ကျွန်တော်တို့တွေးကြုံနေရတဲ့စီးရဲတဲ့လူပဲဖြစ်ဖြစ်ချမ်းသာတဲ့လူပဲဖြစ်ဖြစ်ကိုယ်အိတ်ခတ်ကိုကြီလိုက်မယ်ကိုယ်အိမ်ရဲ့သမီးအိုးကိုမိဖို့ကြောင့်ကိုကြီလိုက်ရင်တေးကြတာကတော့လမရတယ်မဆမဟုတ်တဲ့လှတဲ့အစာပေါင်းများစွာအတာရာကို အများစုကျွန်တော်တို့တွေးကြောင်းရတယ်အဲ့ဒီတွေးကြောင်းဒီဟာကိုတော့ကျွန်တော်တို့အထူးတလဲရှင်းပြကြရလို့မထင်ပါဘူးဝဝရှာရွန်ယူဇာဒူဖီဟီရစ်ကุลမူမင်ပီရတော်မန်နမျာဆလ္လာလာဟူအလัยဟီဝဆလမ်ဟာဣဖ်တာရီလောက်တဲ့

مغفرت جانے میں اچھاؤں گا ہمشے میں ایٹا میں تو گو اللہ سمیتے کھیں جہنم گا نبی روما لمجاک میں پی میں اچھاؤں گا ہمشے ماہ بھار اللہ سمیتے کھیں چنروں آلوں گو چھیمینوں مبازے وکانا لہو مثل اجری ہی من غیر این تقس من اجری ہی شای پی دعائیں بیدو گو چنو افتاری سی دن لوگ پی ملے اریلو روزہ تھارے سواب چنو لے یا میں اریلو ٹولے بے သူကိုကျွေးမွေးလိုက်လို့ကျွန်တော်သဝက်ပြသွားတဲ့ပုံမှာသူက ਾਇ ရဂရှင်ရိုသာထားတဲ့လူရဲ့သဝက်မှာလည်းယော်နေမှုမရှိပါဘူးတဲ့။တမန်တော်မြတ်ကြီးဆလ္လာလာဟီဝါဆလမ်မြတ်ဆဟာဘာတွေဆိုရာကျွန်တော်ရေးမိစုဒဇောင်းနေပါအစ်ဟာဘီကန်နူဂျူမ်ကျွန်တော်ရေးလမ်းပြချေဒီပဲတမန်တော်ရဲ့မိတ်ချာချေဒီကိုနာအယတာခံရုံတတ္တမဟုတ်ပဲနဲ့ချက်ချင်းလည်းငယ်အမလုတ်တဲ့အကောင့်ထဲပေါ်တဲ့ပုံကိုယ်တွေဖြစ်တဲ့အဲ့တော့ဆဟာဘာတွေတိတ်ဆင်းရတဲ့။အင်ရှာလာနောက်ကျုံတဲ့အခါကျရင်ပြောတာပေါ့ ဆိုဟာဘာရီတအားကိုချိ र र ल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  ုးတက်ခဲ့တယ်အဲ့တော့ဆိုဟာဘာရီဟာဒီအစ်ဖ်တာရီလို့ပေးနေတဲ့လူတစ်ယောက်ကိုအစ်ဖ်တာရီရဲ့ဇေယိတ်ပေးနေ၊စီစဉ်ပေးနေဒါပေမဲ့ကိုတော်မှစားဖို့မရှိတဲ့အနေအထားမှာရှိတယ်အဲ့တော့ဆိုဟာဘာရီတမန်တော်ကိုရှောက်တင်နေရာရ်စူလလောလာလိစကุลလုနာနဂျိဒုမာနုဖ်တိရူဘီဟိဆာအိမ်အိုအလ္လာဟ်ရာစူးလ်ကျွန်တော်တို့ရာလူတိုင်းလူတိုင်းဟာအစ်ဖ်တာရီကိုချွေးမွေးပေးနိုင်လောက်အောင်ချမ်းသာကြွယ်ဝမှုကျွန်တော်တို့မှမရှိပါဘူးတဲ့ အော်ဒီစောဘ channel တို့ဘလို့ရမလဲလေးစားတဲ့အစ္စလာမ်တာနာဝေများခမ ्या အစ္စလာမဟာအလွန်ဝေကူတဲ့တာနာဖြစ်တဲ့ อิสลามဟာအယုံအလက်အမျက်မယွေတဲ့တာသနာဖြစ်တဲ့อิสลามဟာတဘာဝနဲ့အကန့်ညီဆုံးသောတာသနာဖြစ်တဲ့อิสลามဟာစัจ沉မဲ့အရာတွေကိုပေါက်ဆက်ပေးနိုင်တဲ့တာသနာဖြစ်တဲ့ပေါက်ဆက်ပေးထားတဲ့တာသနာဖြစ်တဲ့ဒီအမလကိုလုတ်ပြီးတော့တထေးတယောက်ကဆဝါပြနိုင်နေဆိုရင်အဲ့ဒီစီးရဲသားအတွက်လည်းအဲ့ဒီအမလလုတ်ပြီးတော့မှဆဝါပြနိုင်နေလမ်းကြောင်းလေးကိုอิสลามကတွန်းပေးတယ် ارہا افطاری لو پورٹوے زیئے تھاؤں تھاؤں گایا تھا تھا سرے زیئے صحابہ ریب چورے یا رسول اللہ چنروں میں بیاشی ملے رے چنروں تنے لو تنے سا سیندارے اللہوٹے پی دوابی ڈیلی چنروں بھاما میاں رو بھو تروں میں بیاشی ملے ارہا تمانو بھو شاوٹنے یا رسول اللہ او اللہ رسول چنروں رے گا تیا اٹھائیں تیا اٹھائیں ہاں تی لو میں افطاری لو پینائیں

ဘိုင်ချနောမာ iftari ပေးကြရောဘာမှမရှိဘူးဒါပေမဲ့ဒီစောဘလိုချင်တဲ့အဲ့တွက်ကြောင့်ရေဘူးထဲမှာဘိုက်ကိုရေထည့်ပြီးပေးတာ iftari လောက်တဲ့ချိန်မှာရေတငုံလောက်တောက်ပေးပါတမန်တော်မြတ်ဆလ္လာလာဟူအလိုင်းဝဆလမ်မိန်နဲ့အင်ရှာအလာအဲ့ဒီပုံကိုလည်းပဲ

อัลลอฮฺชิเมตเคฮากิยามัตเนမှာင ਾਇ ဟောက်စ်ကန်နေင ਾਇ ကောဆာကန်ကန်နေပြီးတော့မှရေတိုက်မယ်အဲ့ဒီရေကိုတောက်ပြီးတဲ့နောက်ပိုင်းမှာဂျန်နတ်ရောက်တဲ့အချိန်သူဟာဘယ်တော့အခါမှာစာလုံမသိတော့မှမဟုတ်ပါဘူးတဲ့ဝါဟူဝါရှာဟရွန်ဒီတမန်နမီယဆလ္လာလလာဟီအလัยဟီဝါဆလမ်ရှစ်ဆာဘီမိတ်နဲ့ဝါဟူဝါရှာဟရွန်အော်ဝါလူဟူရာဟမတ်ဒီလာဟာဒီရဲ့ဒီလာရဲ့ပထမဆယ်ရက်ဟာရာဟမတ်ရဲ့ဆယ်ရက်ဖြစ်တဲ့ဝါအောဆသုမဂ်ဖိရာ ဒီလာယဒုတိယဆေယေဟာမခဖရဒ िय ေဆေယေဖြစ်တဲ့ဝအာခီရူဟူအိတ်ကုမင်နန်နားဒီလာယတတိယဆေယေဟာဂျဟန်နမ်က ాని လွမြောက်ခွင့်ပေးတဲ့ဆေယေဖြစ်တယ် အခုဆိုင်ကူဟာဒီသဘ်မွနာဇကရိယာဆဗ်ရဟ္မတူလာယမိနေလူ၃မျိုးရှိတယ်တဲ့လုံးဝတနစ်ပတ်လုံးအပြစ်ကင်းအောင်နေပြီးတော့မှတကယ်ကောင်းကောင်းနေတဲ့တူရမွန်တူရောကောင်းနေလက်မြရမ်မန်စာရာနေအော်ဝလူရဟ္မာအလ္လာဟ်ရဟ္မတ်ရာဇဝီအလ္လာဟ်ရဟ္မတ်ရာအမ်ဘာမာမလူရော့အပြစ်နေနေပပချူလွန်လာတဲ့လူဝါရှေလုံောက်ထားမယ်စက်တိစနစ်အလုံး၃၀ဘက်ကိုချင်းနေဝင်ရောက်လာပြီးဆိုရင်ဝါအုစတူဟူမဂ်ဖိရာအဲ့ဒီလူကိုလည်းပဲအလ္လာမဂ်ဖိရတ်ပေးမယ် ဒီရနောက်ပိုင်းမှာလူတယောက်ဟာတနစ်တာကာလာပတ်လုံးတီးတဲ့တီးတဲ့အပြစ်တွေထဲမှာပဲနစ်မိုးနေတယ်အပြစ်ထဲမှာပဲဆုံးဆုံ न न းမြုပ်နေတယ်အဲ့ဒီလူဟာလမ်းမြရမ်တိုင်းပထမဆေယ်မှာလည်းအပြစ်တွေရှောင်ပြီးရိုသာထားမယ်ဒုတိယဆေယ်မှာအပြစ်တွေရှောင်ပြီးရိုသာထားမယ်တတိယဆေယ်ရောက်လာပြီဆိုရင်ဝါအာကီရူဟူအဲ့ဒီပုံကဘိုးလည်းပဲအလ္လာဟ်ရှင်မြတ်တဲ့ခင်ဟာဂျဟန်နမ်အပင်းရဲ့မိဘကနေလူငယ်ခြားနာကွင့် ပေတနာတော်မူပါဖြစ်တယ်လို့တမန်တော်မြတ်ဆလ္လာလာဟူအလိုင်းဝဆလမ်မိချာရမူရဲ့ရှစ်ဆက်ပြီးတော့တမန်တော်မြတ်ဆလ္လာလာဟူအလိုင်းဝဆလမ်ဟာအလွန်ဒီယာမအရေးပါတဲ့မိန်ချဲလေးတစ်ခုကိုတမန်တော်မိန်ချခဲ့အဲ့ဒီမိန်ချချက်ကဘာလဲဆိုတော့ woman khaffafa amma mulukihi fihi kafara Allahu lahu wa ataqahu minan nar အချင်းသူဟာတဲ့လမရမ်ဇာမအချင်းသူဟာလမရမ်ဇာမမိမိရဲ့လက်အောင်ငယ်သား မိမိရဲ့အလုံတမာရီမိမိရဲ့အိမ်ဖော်တွေကိုအလုတ်လျှော့ပြီးတော့ခိုင်းမယ်သူရိရဲ့ဝင်းကိုအလုတ်တော်ဝင်ကိုလျှော့ပေးမယ်ဆိုရင်အလရှင်မြက်တခင်သူ့ကိုမက်ဖရတ်ဒွန်ကြီးဌာနာကွင့်ပေးမှာဖြစ်တဲ့အလသူ့ကိုဂျေဟန်နမ်ကနေလွတ်မြောက်ခွင့်ပေးမှာဖြစ်ပါတယ်လေသာတဲ့အစ္စလာမ်တာနာဝွင့်များခမရတမန်နမေတီဆလလာလာဟီဝါဆလမ်ရဲ့လက်ထက်မှာဂျွန်ခေဆိုတာရှိတယ်အဲ့ဒီပေါ်မှာတမန်တော်ဟာမမ်မူလုကိုခေါ်တဲ့ဂျွန်ဆိုတဲ့အတုံးလုံးကိုတုံးလုံးထားခြင်းဖြစ်တဲ့ ဒီဘက်ခေမှာဂျွန်ခေဂျွန်ဆနေစရာမရှိပါဒီဂျွန်ခေဂျွန်ဆနေ కూ စားပြီးတော द द ့တိုက်ခေတာလည်းပဲဒါကျွန်တော်တို ए ए ့ရဲ့နှစ်ဘွားတခင်ကျေးဇူးတော်ရှင်တမန်နမြကြီးဆလ္လာလာဟူအလัยဟီဝဆလမ်တိုက်ခေတာပါဒါကတော့ခေါင်းစဉ်တစ်ခုဖြစ်သွားပြီးအဲ့တော့ဒီဘက်ခေမှာဂျွန်မရှိတော့ဘူးဆိုပေမဲ့ကျွန်တော်တို့နဲ့လက်ပုန်းတတိနေနေတဲ့အိမ်ဒီမှာကျွန်တော်တို့ရဲ့အိမ်အကူလုတ်ပေးနေတဲ့အိမ်မှာအဖော်ဖြစ်နေပေးနေတဲ့အိမ်ပေါ်ဆိုတဲ့အမျိုးသမီးလေးတွေရှိတဲ့ အမျိုးသားတွေရှိတယ်။โทနီလောက်အောင်မင်းကျွန်တော်တို့ရဲ့အိမ်ရဲ့ဝန်ထမ်းတွေရှိတယ်။ကျွန်တော်တို့ရဲ့ဆိုင်ရဲ့ဝန်ထမ်းတွေရှိတယ်။ကျွန်တော်တို့ရဲ့ကုမ္ပဏီဝန်ထမ်းတွေရှိတယ်။ကျွန်တော်တို့ရဲ့အလौတမားတွေလို့ပြောတယ်။လက်အုပ်ငဲ့သားတွေရှိတယ်။ဒီလူတွေဟာတကယ်တော့ပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ရဲ့ဂယုနာကိုခံထိုက်တဲ့လူတွေဖြစ်ကျွန်တော်တို့ရဲ့အကျဉ်းနာတွေကိုရထိုက်တဲ့လူတွေဖြစ်တဲ့ကျွန်တော်တို့ရဲ့ညဝေခန်းစားမှုတွေနဲ့ပတ်သက်ပြီးအခန်းထိုက်ဆုံးသောပုံကူတွေဖြစ်ပါတယ်။ ဒီညဏမွဲကြောမွဲတွေနေပတ်သက်ပြီးတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်အလွန်တရားမဒရီထားခဲ့တယ်တမန်တော်ကွယ်လွန်ကံဤမှာဇကာနှခုမိမ့်မာခဲ့တယ်အစလာအစလာဝမာမလကတ်အိုင်မာနုကွမ်တခုကတော့ဆလာတ်လို့ခေါ်တဲ့အလ္လာဟ်ရှင်မြတ်ခင်နေပတ်သက်တဲ့တာဝီဝစ်တရားကိုခြေပွန်ပါလို့တမန်တော်မှာတယ်နောက်တစ်ဖက်မှာတော့ဝမာမလကတ်အိုင်မာနုကွမ်မင်းဝဲလက်အောင်မှာရှိတဲ့ညဏမွဲကြောမွဲတွေနေပတ်သက်ပြီးတော့ မင်းတို့သတိထားပါလို့တမန်တော်မြတ်ဆလ္လာလာဟ်အလัยဟီဝါဆလမ်ဟာကျွန်တော်တို့ကိုမိတ်ပါခဲ့တယ်ဒါကိုနည်းနည်းလေးကျွန်တော်ရှင်းပြချင်တယ်အင်ရှာအလာဒါပြီးသွားရင်ကျွန်တော်ဒီနေ့တနာၤီလေပြည့်တော့မယ်ကျွန်တော်ရဲ့ဒီနေ့အစည်းအဝေးကျွန်တော်အဆုံးသတ်မှဖြစ်တယ်လေးစားတဲ့အစ္စလာမ်တာနာဝင်းမြတ်ခမရကျွန်တော်တို့ရဲ့လောက်အောင်မှရှိတဲ့ဒီကျွန်တော်တို့ရဲ့အလုတော်မာဒီကျွန်တော်တို့ရဲ့ဝန်းနှန်းနေကျွန်တော်တို့ရဲ့အိမ်မှရှိတဲ့အကူတွေ A4ri เนี่ยปั๊ดติบด้อตะมะนเนมะซัลลัลลอฮุอะลัยฮิวะซัลลัมไม่จ่าดอมูเรลิลมัมลูกีตะอามูฮูวะกิซวะตุฮูวะลายุกัลลัฟูมินัลอะมะลิอิลลามายุตีตรုတ်โกจานรุกาวกองเว่นไหนอองจานรุกาวกองซาไหนอองจานรุซีเซนเบียตรုတ်โกกาวกองเว่นไหนอองซีเซนเบียเลซาเตอิสลามตานาวะเมียครับเนี่ยตะมะโนกเวลลွန်พี่ด้อเนปอง1400นาวใปมาดิเนกะบามมาเปียวจาเด လौတမတ်တယောက်ရဲ့အနေအစုံလောက်ခလာစားဘလို့ရှိရမလဲဒီနေ့ကဘာမှာဆွေးနွေးကြကျွန်တော်မြန်မာနိုင်ငံမှာလည်းပဲပွင်လင်းမြင်သားတဲ့ခิจီကိုရောက်လာတဲ့အခါ ਈ ယာနဲ့ပတ်သက်ပြီးတော့ဆွေးနွေးတယ်အလုတမတ်တယောက်ရဲ့အနေအစုံလောက်ခလာစားဘလို့ရှိရမလဲဒါကတော့ကျွန်တော်ပြောမယ်စကားချမ်းသာကြွယ်ဝတဲ့လူတွေတကယ်တမျိုးဖြစ်ချင်ဖြစ်နိုင်တယ်ဒါပေမဲ့ဂေါင်အေအစ်သားပြီးစဉ်းစားပါတမန်နမေတီဆလ္လာလာဟူဝါစလမ်မားနှစ်ပေါင်း1400အရင်ကတည်းက นิปอง1400อิงกระเเรกตะมันโนฮอนึ่งสงลุคขะละซากูตะมันโนต่ำมัติไปเกเรอะระบาแลซอลิมลิมลิลมัมลูกีตวาฮูจโนเออะลุตะมาตีกองๆซ้าຫນາຍຍາມຈ નો ດີສາຍ டி ສາຍກະຫນີຫນສາຍຜິດຕົວບີຈ નો ດີອັ່ນຕັອັ່ນກະຫນີຫນອັ່ນຜິດຕົວບີອັ່ນຫນອັ່ນກະຫນີຊັ້ນຕັຊັ້ນຜິດຕົວບີຊັ້ນຕັຊັ້ນກະຫນີໂກດອງຕະຄູຜິດລາບີໂກດອງກະຫນີຈ નો ເຊັດຍုံຜິດລາບີດັ່ງເມຈ નો ອະລຸຕະມາເຮທະມິນ လုံငယ်ရဲ့စ ೇನೆ ကဒီအတိုင်းပဲရှိတယ်ဒီနေ့လည်းပဲသူဒီအတိုင်းပဲရှိနေတယ်ကျွန်တော်ရဲ့အလုတ္တမကျွန်တော်ဘဝတစ်ခုလုံးပေးဆပ်ထားတဲ့လူလုံငယ်ရဲ့စ ೇನೆ အနှစ်20တဲက သူရဲ့အိမ်ကအိမ်ကားဘဝနဲ့ရှိတယ်ဒီနေ့လည်းပဲသူဒီအတိုင်းပဲရှိနေတယ်ကျွန်တော်မပြေလည်ဘူးဆိုရင်တော့ဒါခန္ဓာတစ်ခုပဲဒါပေမဲ့ဒီအလုံးသမားတွေအခြေခံပြီးတော့မှကျွန်တော်ဘဝကိုအလအရှိုင်းပြောင်းလဲမှုပြေးတယ်သူတို့ကိုမျှဝေပေးလိုက်လို့ကျွန်တော်အများကြီးနင့်နာသွားစရာမရှိဘူးဆိုရင်သူရဲ့ဘဝအတွက်ကျွန်တော်တို့စင်္စါးပေးရမှာဒါကအစ္စလာမ်ကပြောတဲ့လူသားဆန်တဲ့စိတ်တတ်ပဲ အလ္လာဟ်တမန်တော်မြတ်ဆလ္လာလာဟ်အလัยဟီဝဆလမ်ဟာအနေအိမ်ဆုံးလောက်ခလာဇာကိုတမန်တော်တတ်မှတ်ပေးတယ်လိလ်မမ်မလူးကီတဝါအမုဟူဝကစ်ဝတူအလောက်တမားတယောက်ကောင်းကောင်းစားနိုင်ရမယ်အလောက်တမားကောင်းကောင်းဝတ်နိုင်ရမယ်ဝလာယုကလဖူမီနလ်အမလီအလ္လာမာယုသီကသူ့ရဲ့အလောက်ချိန်တတ်မှတ်ချက်ဘလောက်အလောက်ချိန်တတ်မှတ်မှလည်းသူ့ရဲ့အလောက်တာဝင်ဘလောက်သူ့ကိုပေးမှလည်းအဲ့တော့လိုအပ်လာလို့အရေးပေါ်အခြေအနေကိုဖဲပြီးတော့တမန်အခြေအနေမျိုးမှာအဲ့ဒီအလောက်တမားရဲ့ အလောက်ချိန်ဒီတူတာဝင်ထမ်းဆောင်နိုင်လောက်တဲ့အချိန်ပဲဖြစ်ရမယ်ကျွန်တော်ရှိမှာတာဝင်ထမ်းဆောင်ပြီးတော့သူ့မိသားစုနဲ့လည်းအချိန်ပေးနိုင်ရမယ်သူ့ကိုပေးအပ်မဲ့တာဝင်ဝိတရားဟာသူ့ထမ်းဆောင်နိုင်မဲ့တာဝင်ဝိတရားဖြစ်ရမယ်ဒါနဲ့ပတ်သက်ပြီးတော့เจเจပြည့်ပြည့်တမွန်မြတ်ကြီးဆလ္လာလာဟ်အလัยဟီဝဆလမ်ရဲ့မိန်းချဲ့လေးတခုကိုမိန်းချား တမ်းတွေပြီးတော့ဖောက်တယ်ချကြင်လာပါကျွန်တော်တို့ကိုအလာကအလौရှင်ဖြစ်အလာထားထားတယ်ကျွန်တော်တို့ကိုအလာကကုမ္ပဏီပိုင်ရှင်ဖြစ်ထားထားတယ်ကျွန်တော်တို့ကိုအလာဆက်ရုံပိုင်ရှင်ဖြစ်ထားထားတယ်ကျွန်တော်တို့ကိုအလာအိမ်မှာရှိတဲ့အလौတမားတွေအိမ်ကြီးရှင်တခင်ဖြစ်အလာထားထားတယ်ဆိုရင်ဒါအလာပိတ်အပ်တဲ့တော်တော်ကြီးကျယ်တဲ့နိမ့်အမှတ်ဖြစ်တယ်အလာရဲ့တော်တော်ကြီးမားတဲ့ချီးမြှမှုဖြစ်တယ်ဒီဟာကိုကျွန်တော်တို့ကအလာကိုကြီးစုတင်ရမယ်ဒါပေမဲ့ကျွန်တော်ချမ်းသာသွားလို့ကျွန်တော် အင်းကြီးရှင်တခင်ဖြစ်သွားလို့ကျွန်တော်အလောက်ရှင်ဖြစ်သွားလို့တို့နဲ့ကျွန်တော်နဲ့အစဉ်တန်ကွာဟသွားပြီလားတို့နဲ့ရဲ့ကျွန်တော်ရဲ့ဂျာရဲမှာအခြေအနေဘယ်လိုရှိလဲဒါကိုကျွန်တော်တို့ရဲ့နှစ်ဘွားတခင်ကျေသူတော်ရှင်တမန်အမြေကြီးဆလ္လာလာဟီဝါဆလမ်ဟာတို့ကုကွက်ကွက်ဂွင်းဂွင်းနဲ့တမန်အောင်ပုံဖော်ခဲ့တယ်တမန်အောင်မိန့်ကြားတော်မူတယ်ကောလာရသုလ္လဟီဆလ္လာလာဟူအလัยဟီဝဆလမ်အစ်ခဝါနုကုမ်ဂျာအာလဟူမူလ္လာဟူတဟ်တာအိုင်ဒီကုမ်အိုမု슬လင်တို့ အိုမွတ်စလင်တို့မင်းတို့ရဲ့အလုသမာရီဟာဒါမင်းတို့ရဲ့ညီနောင်တွေပဲမင်းတို့အကိုကြီးတွေဖြစ်မယ်မင်းတို့ညီငယ်လေးတွေဖြစ်မယ်မင်းတို့အမကြီးတွေဖြစ်မယ်မင်းတို့ညီမငယ်လေးတွေဖြစ်မယ်ဂျာအလဟူမ ুল্লাহ တာဟ်တာအိုင်ဒီကွမ်တကူးပဲ꽈တယ်မင်းတို့ချမ်းသာကြွယ်ဝတဲ့ပုံမှာမင်းတို့ဟာအလုံရှင်ဖြစ်သွားတယ်တို့တို့စီးရင်ဝဲပြေသွားတဲ့ပုံမှာတို့တို့ဟာမင်းတို့လက်အုပ်ကိုယောက်လာတယ်အဲ့တော့လူတစ်ယောက်က ကိုယ့်ရဲ့ညီကစင်းရဲလို့ကိုယ့်လက်အောက်ရောက်လာလို့သူ့ကိုနှိမ်စရာမရှိဘူးကိုယ့်ရဲ့ညီမအမကစင်းရဲလို့ကိုယ့်လက်အောက်ကိုရောက်လာလို့ကိုယ့်ရဲ့တော်ဝင်တွေကိုထမ်းဆောင်วะလို့နှိမ်စရာမရှိဘူးကို ᱹ ညီတယောက်စင်းရဲသွားအကိုတယောက်စင်းရဲလို့အမတယောက်စင်းရဲလို့ညီမတယောက်စင်းရဲလို့ကိုယ့်ရဲ့အလုံးမှာကော်ပြီးတော့ခန့်လိုက်တဲ့ဆိုရင်တို့နဲ့ပတ်သက်ပြီးတော့ကျွန်တော်မဘလို့ပြောထားမလဲဒါကတော့ငါတို့တဖေးတမေးတဲကမွေးလာတာ ငယ်ငယ်တုန်းကဒီနှုတ်ကိုပဲစိုးခဲ့တာဒီလက်ရည်တပြင်းနဲ့စားခဲ့တာအတူတူစိုးခဲ့တာဒါပေမဲ့အလာကငါ့ကိုပြေလည်မှုပေးတယ်ငါအလုံရှင်ဖြစ်သွားပြီမိသားသားတွေတို့ကိုပြေလည်မှုမရတဲ့ပုံမှာအလုံသမားဖြစ်တယ်ဒါပေမဲ့တို့ကိုကငါမနိုင်ထိုက်ပါဘူးတို့ကိုကအခွင့်အရေးပေးထိုက်ပါတယ်ဆိုတော့တကယ်လူပီတာတဲ့လူရဲ့နှလုံးသားထဲမှာမောင်နှမရင်းချာနေပတ်သက်ပြီးဒီစိတ်သက်ရှိတယ်ဆိုရင်အဲ့လိုလူပီတာတဲ့လူတွေကို အကယ်လေပီတာပါကျွန်တော်တို့ရဲ့နဗွတ်တခင်ဂျေဇူရောရှင်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ကကျွန်တော်တို့ကိုမိန့်နေ ኢ ခွါန ुकुम ဂျာအလဟူမ ুল্লাহ ်တာဟ်တာအိုင်ဒီကွမ်မင်းတို့နဲ့ညီအစ်ကိုတွေပဲသူတို့ကိုအလ္လာကမင်းတွေလက်အောက်ကိုပို့ပေးလိုက်တာဒါအလัยဂျေဇူပဲအဲ့တော့တမန်တော်မိန့်နေဖမန်ဂျာအလလဟ်အခါဟူတာဟ်တာယဒိုင်ဟီအကယ်ွေအလ္လာကမိမိရဲ့ညီအစ်ကိုတယောက်ကိုကိုယ့်ရဲ့လက်အောက်ကိုအလ္လာကပို့ပေးလိုက်ပြီဆိုရင်နဲ့ فَلْيُطْعِمْهُ مِمَّا يَأْكُلُ چنانچہ আদল তুগো জুইবা ত ぼาะ গা อလုံးရှင်เนအလုံးသမားရဲ့အစာတော့မဂွာဟမှုတော့ရှိမယ်ဒါပေမဲ့အလုံးအကျူးကြီးကတော့မဖြစ်တဲ့မှာအလုံးသမားဒီအနိုင်ဆုံးတို့တူတူတန်တန်တော့စားတော့နိုင်ရမယ်အခုနကျွန်တော်ပြောခဲ့တဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအ ലൈ ဟิဝဆလမ်တတ်မှတ်ခဲ့တဲ့အနိုင်ဆုံးလောက်ခလာစာဖလယုသ်အိမဟူ మి မ္မာယာကုလမင်းတို့စားတဲ့ရေကသူ့ကိုကျွေးပါ neither meno ta ta ba lung a ta sa nai me a alutama ta ba te yet law do sa nai ya will you bisu mimma yalbas will you bisu mimma yalbas me wit te a we sa tu ko wit sin be ba ta bawk janor brand tai yee chi da win a nei tu ye ko ma shi de eng ni ga do a pha ya ri ne ma phit ten ma bu tu ko kaung kaung le jwe ba kaung kaung le wit sin be ba kaung kaung sa nai mo ကောင်းကောင်းဝင့်နိုင်မှုတင့်တော်တဲ့လောက်ခလောက်အားလောက်ခလဆာကိုပေးပါဝလာယုကလဖူဟူမီနလ်အမလီမာယဂလိဘူသူမနိုင်တဲ့ဝင်ကိုမထမ်းနိုင်မှနဲ့ဖအင်ကလဖာဟူမာယဂလိဘူအကဲအလောက်တစ်ခုခိုင်းလိုက်တဲ့ကိုကသူညဝင်ပြီးတော့မှခံစားကြည့်တယ်သူအတွက်ဒါဟာမနိုင်ဝင်ဖြစ်နိုင်တယ်ခက်ခဲတဲ့အလုပ်ဖြစ်နိုင်တယ်ဆိုရင်နဲ့ဖလယုလင်အင်ဟူအလိုင်ဟီသူကိုအကူအညီပေးရ တို့ရင်တော့ပြီးအကူအညီပေးရင်ပေးမပေးလူခေါ်ပြီးတော့ပေးရင်ပေးသူတို့ကိုကောင်းကောင်းမွန်မွန်ထားပါသူတို့ကိုကောင်းကောင်းမွန်မွန်ဆက်ဆံပါလို့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ဟာမိန်ချတော်မူခဲ့တယ်ဒီမှလည်းပဲတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ဟာမမေ့တော်ဘူးတမန်တော်ဘယ်တော့ခါမှမျက်နှာပွဲကြောမွဲတွေကိုမမေ့တော်ဘူးတစ်ဖက်မှာတမန်တော်ဟာချမ်းသာကြွယ်ဝပြီးတော့မှဒီနဲ့တွေ့သုံးတဲ့လူသားအကျိုးပြုလုပ်တဲ့ လူတန်းစားတွေကိုတမန်တော်ဟာသူရိရဲ့ဖာဇီလတ်တီမုံမြမှုထူแก้မှုတွေကိုတမန်တော်တင်ပြခဲ့သလိုနောက်တစ်ခါမှာစင်းရင်နွမ်းပါတဲ့မျက်နှာပွဲချောမွဲတွေအရင်နဲ့လည်းပဲဘာမှစိတ်ပူစရာမရှိဘူးဘာမှစိတ်အာငဲစရာမရှိဘူးတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ဟာအမြဲတမ်းသူရိုဘကန်နီတမန်တော်အမြဲတမ်းယက်တီပေးသူရိုဘကန်နီတမန်တော်အမြဲတမ်းယက်တီပေးတယ်တမန်တော်ဘလောက်ထိယက်တီပေးလဲဆိုရင်တမန်တော်တထေးတွေကိုပြောတယ် မင်းတို့စားဖို့တဲ့အိမ်ဒီမှာရှိတယ်ဒါကတော့သူ့ရဲ့စီမံခန့်ခွဲမှုရာဖြစ်မှာပါအိမ်ကစားဖို့အတွက်တမျိုးတို့အလုံသမားတွေစားဖို့အတွက်တမျိုးဒါကတော့ဖြစ်မင်အာလုံတန်းသူဆိုတာတော့မဖြစ်နိုင်ဘူးဒါပေမဲ့တမွန်မေဆလ္လာလာဟ်အလုံသမားတွေဘက်ကနေတမွန်တော်ဘလောက်ယက်တီဘေးလဲဆိုရင်တမွန်တော်မိမ့်နေအကြွေးရေးနေမင်းရဲ့အိမ်ကဝင်းနှန်းကိုမင်းထမင်းဟင်းတစ်ခုခုအစာတောက်တစ်ခုခုချက်ခိုင်းလိုက်တဲ့အဲ့ဒီလူဟာ မိကိုအနက်ခံပြီးတော့မှအပူဝဲကိုခံပြီးတော့မှအဲ့ဒီအစာတော့ကိုချက်ပြုတ်ပြီးတော့မင်းရှိကိုယူလာတယ်ဆိုရင်တဲ့တမန်တော်ကအဲ့ဒီမှာလူနှစ်ခုတမန်တော်ခွဲပေးလိုက်တယ်တခုကတော့အစုံစုံဆုံးသောသဘောသားကြီးတဲ့လူမင်းတိတ်ပြီးတော့သဘောသားကြီးတယ်ဆိုရင်တော့တဲ့တမန်တော်ဘာမိတ်လဲဆိုတော့ဖယ်ယုက္ကိသုမာအဟူဖယ်ယာကုအဲ့ဒီ အင်ကအလု်သာတူခက်ြော်လာတ်တအပမွတူခာတ်မစမတ်စာောကခာပြ်စွင်သို့ထိုင်ခိုင်းာတ်မ်ထင်ထမမခပလမသကအောတီမနာတကမဖြ်န်မှုစင်ကကသအာမမဖကီလ်ဖ်ရသာဖီရသီမှုအကလတ်အောအကလကတင်အကစသောကလု်ာနတ်သအိုင်ကော်မြ်န်မုစွင်။ ตะลุซาณลุซาตะคู่ณคู่ลောက်တော့အမကြီးသဘောနဲ့သူကိုကျွေးပါလို့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟิဝါဆလမ်ကမိန့်ချတော်မူခဲ့ရတယ်အဲ့တော့တစ်ဖက်မှာတမန်တော်ဟာအလုရှင်ကြီးကိုချော့မော့ပြီးတော့မှအလုသမားကြီးကိုတနာဖို့ညာတာဖို့သူရဲ့အခွင့်အရေးကြီးကိုပေးဖို့အတွက်တမန်တော်တိုက်တွန်းနှိုးဆော်ခဲ့သလိုနောက်တစ်ဖက်မှာ အလုရှင်နေဘူးတမန်တော်ဟာတတိပေးစကား riline လဲတမန်တော်ဟာဖီအားပေးခဲ့တယ်တမန်တော်မိတ်နဲ့လာယတခုလယ်ဂျန်နတ်သိုင်ယုလ်မလကာဆိုတော့ wane အလုရှင်ဟာတဲ့ဂျန်နတ်ကိုဝင်ရမှာမဟုတ်ဘူးတဲ့ဇကားတစ်ခုလောက်ဂျုံလို့ပြောမယ်ကျွန်တော်တို့ဒီနေ့အလုတော်မာတွေကိုစိတ်တိုင်းမကြိုက်ဆဲကျွန်တော်ကိုရင်တို့အလုရှင်နေဆဲတာကြားဘူးတဲ့အမေနေနှမနေကင်ပြီးတော့ဆဲတယ်ဘိုက်ရုခေါင်းထဲမှာထည့်ထားမှာကဘိုက်ရုပေးထားတဲ့လုအားလားစားတဲ့မှာ ဒီစေခြင်းမပါပါဘာလို့ပေးထားတဲ့လောက်ခလာစာကိုအခြေခံပြီးတော့အလုံတမားတွေကိုစဲခွေးမရှိဘူးဘာလို့ပေးထားတဲ့လောက်ခလာစာဒီအလုံတမားတွေအလုံအထွက်ပဲဖြစ်တဲ့အဲ့ဒီအတွက်ကြောင့်အလုံတမားရဲ့အလုံအထွက်ပဲဖြစ်တဲ့ဆိုတဲ့အတွက်ကြောင့်တို့အစင်းမပြေဘူးဆိုရင်ဟောအိုဘာဟစ်ပါလိုအပ်ရင်စူပါဒါပေမဲ့ကျွန်တော်တို့စဲတာတည်ရလွန်ပြောတာဟာဒါလုံးဝအလုံရှင်နေအနေနဲ့မဟုတ်ပါဘူးဒီကောင်ကရတယ်ကျွန်တော်တပည့်ပဲဆိုပေမဲ့လည်းပဲ မိုက်စေနေရာသူရဲ့အိမ်သူအိမ်သားတွေကိုတွားပြီးထိခိုက်ပါမိုက်ရဲ့အမေတွေအမတွေတံပိုးရှိသလိုညနေမွဲကြောမွဲတွေမိခင်တွေလည်းပဲအိမ်ကအမျိုးသမီးတွေလည်းပဲတံပိုးရှိပါတယ်ဒါကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာဖြစ်ပြန့်နေတဲ့ကိစ္စတခုကိုကျွန်တော်သုံးသပ်ပြတနည်းအားမကျွန်တော်ဧည့်သည်အဖြစ်သွားအင်းရှင်ဟာသဘွဲ့အဝလဖေးအတိုင်းပိုင်ရှင်ဖြစ်တယ်ဖြစ်တော့သူဆိုင်ထဲကနေသူမှားလိုက်တယ်အေးတွေပါကျွန်တော်လည်းဖေးမတော့မာတော့ မိကြရာသဘွဲတော့ယူလာတယ်အလုတ်လောက်တာနည်းနည်းလွဲချော်သွားတော့မဖလုတ်ဘတ်တူစောက်နေတိုင်ပြီးတော့မှအလုတ်တမောက်ပြောကျွန်တော်ပြောတယ်ဘိုင်းလိုဘာလို့ဖို့ပြောလဲဆိုတော့ပောက်ဆရာတဲ့ဒီကောင်ဝိုးဝေးလေးလေးသဘောပေါအောင်ပြောမယ်ဗျစောက်တော့မကြဘူးဗျာဒီကောင်အဲ့တော့ကျွန်တော်ကတော့သူကတော့ဘာမှမပြောပါဒါပေမဲ့ကျွန်တော်စိတ်ထဲမှာတော့ပြောတယ်မိကြရာအတုံးမကြလိုပဲဒီလက်ဖေးဆိုင်မှာဘဝပေးအချိန်ကြီးရခင်ရလိုစိုးတဲ့ဆိုင်ရှင်လက်အောက်မှာလောက် تودي <applause> عن توجّهين، الله الله يرو لوما الله عليه وسلم لا يدخل الجنة سيء الملكا قالوا يا رسول الله ديمانات هون تينه كي سالي تكوبا سحابري أن هذه الأمة أكثر الأمم مملوكين وياتاما دي أمة အလုသမာတအားများမယ်အွမ်မတ်ဒီအွမ်မတ်ကယတိမ်တည်းများမယ်အွမ်မတ်တို့တမန်တော်မမိန့်ခဲ့ဘူးလားတကယ်လဲမိန့်ခဲ့တယ်တမန်တော်မိန့်ချတဲ့အမှန်ပဲဒီနေ့ကဘာမှာကြိလိုက်ပါကျွန်တော်တို့ပိုင်းဆိုင်မှုတွေဟာလက်သဆုပ်စာလူလက်ထဲရောက်သွားပြီးတော့ဂျန်တဲ့လူအများစုဟာအလုသမာဖြစ်တယ်ဆယ်ရုံကိုလူ၄၅၀ရောက်ပိုင်မယ်ဒါပေမဲ့အဲ့ဒီဆယ်ရုံရဲ့လက်အောက်မှာလုံနေတဲ့အလုသမာဟာတောင်းနဲ့ချီးပြီးတော့လက်ရှိပဲအဲ့တော့ဒါဟာတမန်တော်မိန့်ချခဲ့တယ်ဒီအွမ်မတ်မှာအလုသမာများမယ် မျက်နှာမွဲတွေများမယ်ချိုးတယ်တဲ့လူတွေများမယ်ဝယတမယတိမီများမယ်အဲ့တော့တမန်တော်မိန့်ခဲ့တာပဲအဲ့တော့တမန်တော်အပြေးပေးတယ်ကောလနမ်ဟုတ်တယ်ငါမိန့်ခဲ့တယ်ဖအကရီမူဟွမ်ဒါပဲမဲတဲ့ဒီအလုသမားတွေဒီယတိမီကိုမင်းတို့အစ်ကရမ်လုပ်ပါဂုံပေးပြီးဆက်ဆံပါကကာရာမတိအောလာဒီကွမ်ဘလို့ဆက်ဆံပါလေမင်းတို့ရဲ့တာဒမီတွေကိုမင်းတို့ဘလို့ဂုံပေးပြီးတော့ဆက်ဆံလေသူတို့ကိုလည်းဆက်ဆံပါဝအတ်အီမူဟွမ်သူတို့ကိုကျွေးပါ မင်မာတာကူလုနာမေနုစားရပုံစံတိုင်းကျွေးပါလို့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကမိန့်ကြားတော်မူတဲ့လေဇာတဲ့အစ္စလာမ်တာနာဝွေများခင်ဗျာအီလမ်များရမင်းနဲ့ပတ်သက်ပြီးတော့မိန့်ကြားခဲ့တဲ့မိန့်ကြားခဲ့တဲ့နောက်ဆုံးမှာတမန်တော်ကဒါကဘယ်မင်းလား Woman kaffafa amma mulukihi fihi kafarallahu lahu wa ataakahu minanna အလုတ်တီဆော့ပေးမယ်ဆိုရင်တာဝွေနေဆော့ပေးမယ်ဆိုရင် လာသူကိုမကွရတ်ပေးမဲ၊ငရဲမဂါနီလွမြောက်ခွင့်ပေးမဲဒီအချိန်မှာတော့အယုတ်လျှော်တာပဲတော်တော်များများအလုံတုံဆင်းလို့မရဘူးဒီပွဲကြောင့်အလုံရှင်နေကူလည်းပဲကိုချင်းစာတရားမရှိတာမဟုတ်ပါကျွန်တော်တို့အချိန်นี้ကျွန်တော်တို့ခံမှန်းလို့ရတယ်သုံးတတ်လို့ရတယ်ကျွန်တော်တို့အလုံတမာရီအလုံအစင်းရာကြီးတိုင်အောင်တို့ကိုတစ်လားလောက်ပေးလိုက်လို့နလားလောက်ပေးလိုက်လို့အများစုကျွန်တော်တို့မမွေးသောပေါ့ကျွန်တော်တို့ပိုင်ဆိုင်မှုတွေမကုန်းသောပေါ့ဒါပေမဲ့တည့်ရဆာတည့်ရမရဘူးဆိုရင်တော့ ကျွန်တော်တို့မှာကြီးမားတဲ့အခက်အခဲတွေဖြစ်နိုင်တယ်ကျွန်တော်တို့အခက်အခဲကတော့စင်ပင်းကျွဲလောက်တော့ကြမ်းနိုင်တယ်အဲ့ဒီအတွက်ကြောင့်အခုလိုရက်ဒီမှာကျွန်တော်တို့ရဲ့လက်အောက်မှာအလုပ်လုပ်နေတဲ့အလုပ်သမားတွေကလည်းပဲကျွန်တော်တို့တတိထားပါသူတို့ပေါ်မှာလည်းပဲကျွန်တော်တို့ညဝီခန်းစားပေးပါသူတို့ကပေးပေးကမ်းမှာကုညီပါလို့ကျွန်တော်ပြောလိုပါတယ်နောက်ဆုံးအနှစ်ချုပ်အနေနဲ့ကျွန်တော်စကား දී အများကြီးပြောလိုက်ပြီးတမန်တော်မြတ်ကြီးဆလ္လာလဟ်အ်အလိုင်းဝါဆလမ်ရဲ့မိန့်ကြားချက်ကိုကျွန်တော်ရှင်းပြခဲ့တယ်အဲ့တော့အနှစ်ချုပ်အနေနဲ့ပြောရရင် လာမရမ်ဇာဟာအတ ିକ ာကျွန်တော်တို့ရှောင်ကျင်းရတဲ့လဖြစ်တဲ့အလာပေအပ်ထားတဲ့ဖရဇ်တာဝတ်နေကိုကျေပွန်ပြီးတဲ့နောက်ပိုင်းမှာတလာလုံးကျွန်တော်တို့အစ်စ်တီးဘယ်လောက်ကင်းစင်အောင်နေမလဲအဲ့လောက်ကျွန်တော်တို့ရဲ့လမရမ်ဇာဟာတန်ဖို့ရှိသွားမှာဖြစ်တဲ့အလာရှိမက်တဲ့ခင်ကျွန်တော်တို့အားလုံးကိုဒီလမရမ်ဇာရဲ့အချိန်လေးကိုတန်ဖို့ရှိအောင်အတုံးချနိုင်စွာအလာချီးမြှေပေးတာတော့မူပါစေလမရမ်ဇာမှာတဟ်ဂျုဒ်နမတ်ကိုမပြတ်တမ်းဖနိုင်အောင်ကြိုးစားပါ တဟာဂျုဒရဲ့ဒုအာကိုလည်းပဲနေ့စဉ်တောင်းနိုင်အောင်စိတ်ပါတီဖြစ်စီမပါတီဖြစ်စီတောင်းအောင်ကြိုးစားပါဘဝမှာဖြေခင်မလေးပဲတစ်စိတ်တလက်နဲ့ဂရုစိုက်ပြီးတော့မှတယောက်မှန်ဒုအာတောင်းကြပါကျွန်တော်တို့ရဲ့ဒီအခဲခဲဒီအမှန်ဆုံးလွတ်မြောက်ဖို့အတွက်သေးစားတယ်မွတ်စလင်များခမများမွတ်စလင်တို့နဲ့အတူတူကျွန်တော်တို့လည်းဗလီတွေကိုတအားပြန်သွာခြင်းနေပြီ ကျွန်တော်တို့ပလီရီမှာသွားပြီးတော့ဆစီသာခြာခြင်းနေပြီကျွန်တော व व ်တို့ဂျမတ်နဲ့နမတ်စီဖချင်းနေပြီရှေ့ဆက်ပြီးတော့လမ်းမြေရံတလလုံးကြောဖြတ်မယ်အီးပြေအချင်းလေးရောက်တော့မယ်ဘာတွေဖြစ်မလဲဝါလာဟူအာလမ်အလ္လာရဲ့ဆုံးဖြတ်ချက်ပေါ်မှာကျွန်တော်တို့ဂျီနဲ့ဆောင်နေပေကျွန်တော်တို့နာဂါမပါဒါပေမဲ့အလ္လာရှိကနိတောင်းပါရာအလ္လာဆပါလောက်တဲ့လူရဲ့ဝါဆဝါဘူလ်ဂျန်နာဆပါရရဲ့ဆဝါဘကိုတမနောငါဂျန်နတ်လိုပြောရတယ်ဆပါလောက်ဤနဲ့လေကျွန်တော်တို့ဂျန်နတ်သွားမှာ یا اللہ ان شاء اللہ اللہ کا لو کھائیں لو بیرو چنرو کو تو شکر لو اللہ کو چیز اللہ پیرے نعمتی اللہ پے چھاؤلے مورے اللہ پی میں پیوشے مورے کو اللہ کو شکر لو انہیں چنر جنت کو تواجے مہرے لو اللہ سیگانی စေစိတ်တလဲနဲ့ကျွန်တော်တို့ဒုအ်တောင်းကြပါကိုအတွက်လဲတောင်းပါခွေလွန်သွားတဲ့လူတွေယောဂါပူထီနေတဲ့လူတွေကိုမျိုးရောကိုနိုင်ငံကဘာတစ်ခုလုံးအတွက်ဒုအ်တောင်းပါအင်ရှာလာတအူတယောက်ရဲ့ဒုအ်ကိုအလ္လာ ह လက်ခံလိုက်တယ်ဆိုရင်ကျွန်တော်တို့ဒီဘေးကနေအမြန်ဆုံးကျွန်တော်တို့လွတ်မြောက်ခွင့်ရသွားမှာဖြစ်တယ်အလ္လာ ह ရှင်မြတ်ကျွန်တော်တို့အားလုံးရဲ့အပြစ်တွေကိုအလ္လာ ह ခွင့်လွှတ်တော်မူပါစေဒီလမရမ်ဇန်ကိုအစောင်းပြူပြီးတော့ကျွန်တော်တို့ရဲ့အကုသိုလ်တွေအားလုံးကိုအလ္လာ ह ဆေးကြောပေးတနာတော်မူပါစေဒီကြုံတွေ့နေရတဲ့အခက်အခဲကနေ အလအမြန်ဆုံးကျွန်တော်တို့ကိုလွတ်မြောက်ခွင့်ပေးသနာတော်ဘုရားစီရောကာဖြစ်နေတဲ့သူတွေအားလုံးကိုအလအမြန်ဆုံးပျောက်ကင်းမှုချင်းမြေပေးသနာတော်ဘုရားစီဒီအကြီးခင်ကြီးမှဒီကိစ္စကြီးမှအဖက်ပကကနေပြီးတော့မှမိမိကြရတာဝန်တွေကိုခြေပိုးစွာထမ်းဆောင်နေတဲ့သူတွေအားလုံးကိုအလအရှင်မြတ်တခင်တို့နဲ့ထိုက်တန်တဲ့အကျိုးကုသိုလ်တွေအလအချင်းမြေပေးသနာတော်ဘုရားစီလို့ပြောရင်းနဲ့ကျွန်တော်စကားကျွန်တော်ဒီကုန်းချုပ်ပါတယ်ဝါအခီရူတာအဝါနအန်အယ်လ်ဟမ်ဒူလ illah ရဗ္ဗီလအာလအမီ